Jadi tadi aku ini mana bang? Cuma ye live show ni bang. Entah mana sana aku ni. Before ilah nasi aku ni ini. Tadi aku ini mana bang? Cuma ye live show ni bang. Alo mengapa bang? Mana ya tadi ni aku. Jalan balik, tapi ini tak kalau di confirmasi yang mahu bau. Ini kah PDF, tuan sih buat aku bau, no? Ye mah bini ni kah, yau dia mah bau. Yeah, ini nih layak biarkan dia lupa awalnya. Kelinga ini mahu panci dah awal lupa awalnya. Ini jauh le si dah awal lupa awalnya. Kami terdengar ro confirmation mahu babu. Ro. Di lejang pawan, di lejang pawan ni aku, di media nainci ni jarak. Aku ingat ciri luega. Okay, mengelawa, jono nainci senarawa. Di ni jono nawa ni, mana pun nawa, tepakan nawa. Aro, di ingat ciri luega, tu lejang pawan aku di saujarai. Wibye dongji di seni kuti saujare. Aku jono mama ibu abion ni le kuda caca mama launchari bari kek mau doba gua. Mezain dongji di. Tahu tahu wibye talle bie tadu bie, mana? Bayi mana se, bayi mana ya, bayi mana tang. So de di seni yau la jawabi. Hello. Di kaga ro aku ke siri ka lejang bawa aku dong caca lah ba, biro awia ni dong jine biro yang tu aku pesi lah ba. Jono tu tamai tak ke kaga ro alam tu kira time, yusine mah tu kira time. Di ni bau ni pin ni pietaru di nando di wen si jabi soin, jat tamai kari mah, no, yasuin kari mah, yusin kari mah soin. Di caw dong jine pietaru bo, eri ke kaga ni biro. Tanah polarai, amya uli di polarai. Ini tanah di amya uli ni, Inggris ada kebalung untuk ini dah. Eh, ni mana kah? Libya ni polarai, si Libya ni ni lagi biru bungje re. Eh, ni si mana kah? Jeda timur ini polarai, jeda timur ini lagi biacare. Eh, ni mana Inggris timur ini polarai. Nasung aja ragu, mizain dong ji kepo. Di Tiga tiga ni bo, cuma di Amerika tiga ni, Amerika tiga ni, Europe tiga ni, Asia tiga ni, Australia tiga. Di kebab tiga itu kuai, nak tiga itu dia itu kuai lor biasa ni deh. Di mizain dongji di bola deh. Eh, mana kahkan ada satu yang judu di bola deh kah ma? Agada satu yang di bola bi. Eh, ni judu bawa ni terus. Dong biasa ni yang terus, elok control lo biro biasa deh. Ela aku tu lah, tahu biye, talle biye, tadu biye, nuklear tipu dek. Ini dongji ni, ini kenal tu lah, mesin dongji ni tipu mah, nuklear ni nanti dah tahu, nuklear ni nanti biye dek. Di kebawah mah, di sini ya, di tuan mudi, santai mudi, desember desember bola lah. Emak ini dia mah one is ya kau nak dicakap. Jono rumah mana yang enga, kesesat tamain jauh ya aku. Eh tamain jauh ni mama sesi yazu seku yazu nese yazu kau bukan ada kama. Inggris koloni le awam ni gede cini ko koloni mana yang thay ya yo. Taka, dia kebasi pilu, kita kebasi ni nese yazu ni naupai ni
အလဲပိုင်းနဲ့ဒီ17ရာစုကိုဝင်လာတဲ့အချိန်မှာရှိတဲ့နိုင်ငံရဲ့ဒီကျွန်ပိုင်ရှင်ကြီးများစစ်အာဏာရှင်များရဲ့လက်ထက်မှာကိုကျွန်တော်တို့မြန်မာနိုင်ငံသူနိုင်ငံသားများကခဏတော့ကျွန်တော်ပြောပြခဲ့တဲ့အရာတွေအားလုံးနဲ့အလံဝေးနေတယ်သူများတွေဒုံးကျည်တွေထွက်နေတဲ့အချိန်လောက်မှာလွန်ခဲ့တဲ့အနှစ်ပေါင်း200ကသူများတွေစားထွင်ခဲ့တဲ့လက်နက်လောက်ကိုစက်ရုံလောက်ကိုကပ္ပါစာလို့ခေါ်တဲ့ဒီအစိုးရလက်နက်စက်ရုံကနေစားထုတ်နိုင်တဲ့အဆင့်ကိုရောက်တာအများကြီးကျွန်တော်တို့ကနောက်ကျကြံနေတာအဲ့ဒီနောက်ကျကြံနေမှုကလည်းတိုင်းပြည်ကိုအုပ်ချုပ်ခဲ့တဲ့အစိုးရအဆက်ဆက်ကနေပြီးတော့ပြည်သူတွေကိုတည်ငြိမ်ချက်လက်တွေပိတ်ထားပြီးအဲ့ဒီအတင်းအချက်လက်များကြီးကပြည်သူတွေကိုစာမတက်အောင်လုပ်ထားတဲ့ခါကြတော့ပြည်သူတွေကအများစုသောပြည်သူတွေကပညာရေးစနစ်တစ်ခုလုံးနဲ့ဒီနည်းပညာနည်းနဲ့အလံဝေးသွားပြီးတော့ကိုယ်ကလည်းနိုင်ငံငယ်လေးဖြစ်တဲ့ခါကြတော့ကဘာဘူးလည်းဘယ်သူမှစစ်တော့တိုက်မှာမဟုတ်ဘူးကဘာကြီးကလည်းအရန်ကြီးပတ်သက်ဆက်ဆက်တာမရှိဘူးခါတစ်ခါကြတော့အားလုံးကိုနဲ့ဆိုင်တယ်လို့ပဲဖာတီဖာသာ the end allဒီတော့မစက်ဟောင်းတာနဲ့တရင်နေနှာထောင်ခဲ့ရတာပဲရှိတာအဲ့တော့အမှန်တကယ်မှာကဘာကြီးမှာခင်းနဲ့အညီပြပြင်ပြောင်းလာတဲ့ဤပညာတွေအများကြီးရှိလာတယ်အဲ့ဒီဤပညာတွေကလည်းခဏတုန်းကစနစ်ရဲ့ဆိုကြလို့ပဲပြောမယ်ဒီစနစ်မှာရှိတဲ့ကျွန်ပိုင်ရှင်ကြီးများရဲ့အမျော်မြင်နေမှုနဲ့အလိုရမတ်လို့ခေါ်ရမယ်အတ္တကြီးမှုတွေကြောင့်သူ့နိုင်ငံမှာရှိတဲ့ပြည်သူတွေကသူ့ရဲ့ယာတုနဲ့သူ့ရဲ့အတ္တနဲ့သူ့ရဲ့တကူကောင်းဆံမှုတွေကြောင့်သူ့နိုင်ငံရဲ့ပြည်သူပြည်သားတွေရဲ့ဘုဒ္ဓပညာရေးတည်ထွင်မှုစွမ်းအားတွေကိုဖျက်ဆီးပြီးသားဖြစ်သွားတာအဲ့တော့အဲ့လိုဖျက်ဆီးပြီးသားဖြစ်သွားတဲ့အတွက်အဲ့ဒီဖျက်ဆီးထားတဲ့ကိုကိုတိုင်ကကိုလူမျိုးတွေကိုချိန်လိုက်တာကိုကိုတိုင်ကကိုလူမျိုးတွေကိုပညာမတက်အောင်လုပ်လိုက်တာအဲ့ဒီကြောင်းနေမပြောပါနဲ့တော့မသိကြအောင်ဆောင်ပါကျွန်တော်တော့မသိကြအောင်ဆောင်နေပါတယ်အဲ့ဒီကနာတော့ကိစ္စအဲ့ဒါနေ့တိုင်းဖြစ်နေတဲ့ကိစ္စပဲအဲ့ဒါယိုးနေပြီလေသူတို့ဒါလုံးမှထမင်းစားရတယ်လို့ကျွန်တော်ပြောပြီးသားလေအခုသူတို့ကပြန်ပြောနေရင်လေကိုယ်လည်းဒါလုံးမှထမင်းစားရတာဖြစ်သွားမှာပေါ့မပြောပါနဲ့သူကသူမသိကြအောင်ဆောင်နေပါကျွန်တော်ပြောချင်တာကပြန်လည်းမဆူနေပါနဲ့အရာရာတိုင်းမှာဒီလိုကိစ္စတွေရရှိမှာပဲလေတိတ်လုံလိုက်ရင်ကျွန်တော်ဒီကနေဘလောက်လွယ်မယ်မဟုတ်ရင်မသိကြအောင်စောင့်လိုက်ပါပြောချင်တယ်ကသူတို့ကို attention ဝင်စေခြင်းလို့ပြောတဲ့ကိစ္စကိုကိုကပြန်ပြောရင်သူတို့ရွေချက်အောင်မြင်သွားတာပေါ့ဝါဒဖြန့်နေဆိုတာဝါဒဖြန့်တဲ့လူကဝါဒဖြတ်ခံရတဲ့လူတွေကစိတ်ဝင်စားမအောင်စိုးရိမ်နေတာအဲဒါကြောင့်ကျွန်တော်တို့နေရဲ့ mindset တွေကိုပြင်ရမယ်လို့ကျွန်တော်တစ်ချိန်လုံးပြောနေတာဝါဒဖြန့်တဲ့လူတွေကဝါဒအဖြန့်ခံရတဲ့ပြည်သူပြည်သားများသူတို့ကိုလက်လူရှုလိုက်မအောင်အယံစိုးရိမ်တာ။ဒါကြောင့်သူတို့ခေါင်းစဉ်တွေပြူးပြဲတဲ့တွေနဲ့တင်းတာ။ကျွန်တော်တို့ကအဲ့ဒီဝါဒဖြန့်ကိုဝါဒအဖြန့်မခံရအောင်အဲ့ဒါကိုမသိကြအောင်ဆောင်ပြီးလက်လူရှုနိုင်ရမယ်။ပြောချင်တာကဖြတ်လေးပြတ်လုတ်ကိုလုံနိုင်ရမှာ။ဦးယူကရိန်းပြည်သူတွေအဲ့ဒါမျိုးနဲ့သွားနေတာ။တော်သူဘလောက်ပဲပြောပြောတော်သူဘလောက်ပဲတည်င်းနေလွင်လွင်ကိုနားထောင်မှာဖြစ်တာ။ကိုကလက်ခံမှဖြစ်တာအဲ့ဒီတဲ့င်းတွေကိုကိုကပြန်ပြီးတုတ်ပြန်မှဖြစ်တာအဲ့ဒီသူတို့ပြောနေတဲ့စကားတွေကိုကနားထောင်ပြီးကိုနားထဲမှာရောက်လာပြီးကိုရင်ထဲကနေပြီးအုံနောက်တဲကိုထည့်လိုက်ပြီးကိုအချင်းချင်းပြန်ဆွေးနွေးနေခြင်းကသူတို့ရဲ့ဝါဒဖြန့်မှုကိုဆဲဆိုနေတာထက်ကိုကိုတန်းကစိတ်ဝင်စားသွားပြီးလက်ခံပေးလိုက်ပြီးသူတို့ဝါဒဖြန့်မှုအောင်မြင်သွားတာဆိုလိုချင်တာကလက်လီယူလိုက်ပါဒီလိုသဘောပဲကျွန်တော်တို့ကထားမှာသူတို့ဒီဟာလုံးမှထမင်းစားရမယ်ဆိုတဲ့ကိစ္စပဲအဲ့တော့
သူများတွေတန်တရားဖြစ်ဖို့ရည်မကြည့်ဘူးကိုဝင်ပြောတဲ့အတွက်ကိုကစပြီးတန်တရားရင်ဖြစ်သွားတာဒါကိုကျွန်တော်ဆိုလိုချင်တာအဲ့ဒါမသိကြအောင်ဆောင်လိုက်ပါဒါကျွန်တော်တောက်မနေမဒီတောက်မှန်ပါလေမသိကြအောင်ဆောင်လိုက်ပါအဲ့တော့ကြောချင်တာကကိုပြည်သူရဲ့စိတ်တွေစိတ်ထားကိုကိုပြည်သူကိုယ်တိုင်ကကိုပြည်သူရဲ့စိတ်နေစိတ်ထားကိုကိုပြည်သူကိုယ်တိုင်ကအဲ့ဒီမှာရှိတဲ့ကိုပြည်သူရဲ့စိတ်နေစိတ်ထားများကိုအာနာရှင်များကဖျက်ဆီးပလိုက်တာပြီးတော့သူ့ရဲ့သိနိုင်တဲ့ဤပညာတွေကိုလက်လက်မမီနိုင်အောင်လှုပ်လိုက်တဲ့အတွက်အဲ့ဒီအတွက်ပါဖြစ်လေနိုင်ငံမှာလည်းမရှိတော့ဘူးအဲ့ဒီပညာအခုကျွန်တော်တို့အခုယူကရိန်းမှာဖြစ်နေတဲ့ကိစ္စများဆိုတာအလွန်အမတန်အလံဝေးနေတာအဒီတဲမှာမှာအလွန်အမတန်တော့ဝမ်းနေစရာကိစ္စတစ်ခုကအခုလူပြောများနေတဲ့ Swift ဆိုတဲ့ System of Global Interbank No Global System of Worldwide Interbank Financial Telecommunication System အဲ့ဒါလည်းမြန်မာနိုင်ငံမှာမရှိဘူးခင်ဗျာယနေ့တောင်မရှိဘူးဒါကြောင့်ဥစ္စစ်စံဆိုရင်ပြောလိုက်ရင်ဘာကိုပြောနေမှန်းကျွန်တော်မြန်မာနိုင်ငံမှာရှိတဲ့ပြည်သူအများစုကနားလည်ဖို့တော်တော်ခက်မှာမြန်မာနိုင်ငံမှာကိုမရှိတာဒါလို့တိုးတက်နေတဲ့27ရာစုကြီးမှာကျွန်တော်နိုင်ငံမှာဆွစ်အကောင့်မလူတိုင်းမှာမရှိဘူးမြန်မာနိုင်ငံမှာဘုံမရှိတာပြည်သူတွေကအလံဝေးနေတာကျွန်တော်တို့ဒီကဘာကြီးနဲ့လုံးဝအပြင်ဘက်ကိုရောက်နေတဲ့နိုင်ငံအဖြစ်နဲ့ကဘာကြီးရဲ့အတွေးအခေါ်တွေကဘာကြီးရဲ့အယူအဆတွေနဲ့စဉ်းစားပုံတွေနဲ့လုံးဝပြင်ပကိုရောက်နေတဲ့နိုင်ငံအဖြစ်ကိုကတော့ကျွန်ပိုင်ရှင်ကြီးများကဖန်တီးလိုက်တာဆိုလိုချင်တာက Swift ဆိုတာတကဘာလုံးကိုပတ်စံပို့ရတာအပြန်အလှန်ဟိုနိုင်ငံဒီနိုင်ငံကိုကိုယ်နိုင်ငံမှာရှိတဲ့ဘဏ်တွေကပတ်စံပို့ရတာမြန်မာနိုင်ငံမှာကပို့လို့မရတာအဲ့တော့မြန်မာလူမျိုးတွေကပို့လို့မရတဲ့ Swift ဆိုတာလည်းမသိတော့ဘူးနိုင်ငံတကာကိုပတ်စံပို့တယ်ဆိုတာလည်းမသိတော့ဘူးအဲ့တော့အချိန်ကတော့တည်င်းအချက်လက်ဥမြန်မာနိုင်ငံမှာရှိတဲ့တည်င်းအချက်လက်တွေက confirmation အရန်ယူရခဲ့တယ်ပြောချင်တယ်ကအနာရှင်မမဟုတ်ပဲလူတိုင်းလူတိုင်းကလူတိုင်းလူတိုင်းပေါ့နော်ကျွန်တော်တို့ရဲ့လူတိုင်းလူတိုင်းကမိမိအတ္တကိုကြည့်ပြီးတော့ပဲမှန်လားမသိမှန်လားမသိတဲ့အတွက်တရင်နေတင်လာတဲ့ခါကျတော့ဘယ်တရင်ကအမှန်လဲဘယ်တရင်နေအမှန်မဲကျွန်တော်တို့ကမတိပြတ်နိုင်တဲ့ခါကျတော့ confirm လုပ်နေခါကျတော့တက်လာတဲ့တရင်တွေကိုလည်းပြောဖို့ကအလွန်အမတန်ခက်ခဲတယ်မြန်မာနိုင်ငံမှာရှိတယ်ဆိုတာကအဲ့ဒီချမ်းသာတဲ့ကုမ္ပဏီတွေကစင်ကူကဘန်တွေတရုတ်ကဘန်တွေကိုခံပြီးသုံးတာလीမြန်မာနိုင်ငံမှာတရားဝင်နိုင်ငံသားအောက်ဖွင့်ပြီးနိုင်ငံသားကိုငွေလွှဲလို့ရတဲ့စနစ်မှမရှိတာရှိလို့လားမရှိပါမရှိတာမြန်မာနိုင်ငံမှာရှိတဲ့ကုမ္ပဏီတထေးတွေက Swift အကောင့်ရှိတယ်ဆိုတာမြန်မာပြည်ရဲ့အကောင့်မှမဟုတ်တာ။စင်ကူကစင်ကူက OCBC အကောင့်တွေ၊ယူဒီယာကအကောင့်တွေမှာသွားပြီးတော့ဖွင့်လာပြီးတော့တရုတ်ကအကောင့်တွေဖွင့်လာပြီးသုံးနေတာဒီမြန်မာနိုင်ငံမှာတရားဝင်နိုင်ငံသားငွေဒေါ်လာအခွင့်ရှိသလား။အဲ့ဒီဒေါ်လာကနေတဆင့်နိုင်ငံသားကိုငွေပို့လို့ရသလား။ရှိမှမရှိတာ။မြန်မာနိုင်ငံရဲ့စနစ်မှာကိုမရှိသေးတာ။ဘာဖြစ်လို့လဲ။လုံးဝကိုမဖန်တီးပေးတာလား။ဒါကိုဆိုလိုချင်တာမရှိပါဘူးမရှိပါဘူးအရင်တော့ကတော့ဒီနိုင်ငံသားဘဏ်ခေါ်တာပေါ့နော်ဒီဘာလန်းမှာ FB ဘဏ်မှာအဲ့မှာကျွန်တော်တို့အကောင့်တွေဖွင့်လို့ရတယ်ဟိုတင်မောသားတွေပြန်လာရင်လည်းဖွင့်လို့ရတယ်နိုင်ငံသားဝင်တွေဝင်ရှိတဲ့ကုမ္ပဏီတွေလည်းဖွင့်လို့ရတယ်ဒါပေမဲ့ကိုယ်ကနိုင်ငံသားဝင်လဲခြင်းကိုယ်အကောင့်နေတိုင်းလွှဲလို့ရတာမဟုတ်ဘူးဆွစ်အကောင့်နေ
အဲ့ဒီအဲ့ဒီဘန်ကိုပြောပြီးဘန်ကလုတ်ပြီးတာဘန်ကလွယ်ပြီးတာကိုယ့်အကိုတရိုက်လွယ်လို့မရဘူးမြန်မာနိုင်ငံမှာအဲ့ဒီစနစ်လုံးဝမရှိသေးဘူးဒါပေမဲ့တကဘာလုံးမှာရှိနေပြီဆိုလို့ကျင်တာကကျွန်တော်တို့မြန်မာနိုင်ငံကကဘာကြီးအပြင်ပမှာအပို့ရောက်ခံထားရတယ်အဲ့လောက်နီးပညာတွေကျွန်ရကိုကျွန်တော်တို့အခုနကျွန်တော်ပြောတဲ့လက်နဲ့စနစ်ကိုဘန်စနစ်ကိုကျွန်တော်တို့ကအရန်ကိုအလံဝင်နေတာဦးဒီ2030နောက်ပိုင်းမှာပဲဗီဇာကတ်နဲ့နည်းနည်းဆက်ပြီးတော့ဗမာပြည်ကအဲ့ဒီဘန်ကတ်တွေက30ဗီဇာကိုခံပြီးတော့သုံးတာဗီဇာကတ်ကိုခံပြီးသုံးရတာအဲ့လားလေ Swift account မဟုတ်ဘူးကျွန်တော်ပြောချင်တာကကိုယ့်အကောက်ကနေကိုယ့်အရန်နေကိုဒါရိုက်တခြားနိုင်ငံကိုအကောက်တွေကိုပတ်စံလွှဲလို့မရဘူးအဲ့ဒါ Swift system အဲ့ဒါကိုခက်ဆက်ဆက်ကလုံးဝခွင့်ပြုထားဘူးသူတို့မှအဲ့လောက်လဲအုံအောင်မရှိဘူးအဲ့လောက်လဲပြည်သူကိုမလုပ်စေချင်ဘူးသူတို့လည်းမလုပ်တတ်ဘူးသူတို့လုပ်ဖို့လည်းအစီအစဉ်လည်းမရှိဘူးပြောချင်တာအဲ့လိုလုပ်ဖို့အတွက်လေသူတို့ဒီကျွန်မရှင်ကြီးများဖြစ်နေတာဖြစ်တဲ့အတွက်ကမ္ဘာအနောက်နိုင်ငံများနဲ့လည်းမပြေလည်ဘူးဆက်ရှင်နေမိနေတာအဲ့ဒါကြောင့်သူတို့ဒီအစ်စနစ်ကိုဝင်လို့လည်းမရဘူးကျင်နာကဆက်ရှင်မိနေတာကြောက်လဲပါတယ်လှုပ်ရှင်လို့လဲသူတို့လှုပ်လို့မရဘူးလှုပ်ခွင့်မပေးဘူးအဲ့တော့it is in ego အတုံးချဖို့အတွက်အစားထုတ်ဖို့အတွက်တရုတ်နဲ့ရုရှားက FTSC လာမသိစနစ်တခုသူတို့တီးထွင်တယ်အဲ့ဒီ sweep စနစ်ကနေပြီးတော့လှုပ်ဖို့ဒါပေမဲ့အထိုက်သင့်ပဲအောင်မြင်တယ်ဒါပေမဲ့ဒီလူသုံးမများဘူးသူတို့အချင်းချင်းပဲသုံးလို့ရတယ်ဖြုတ်ချင်နာကဒီအနာရှင်ဒီအချင်းချင်းပဲတုံးလို့ရပြီကမ္ဘာမားကတ်ကိုဝင်တိုးလို့မရဘူးဆိုရင်ဘလို့မှဒီဥစ္စာကအသုံးမဝင်ဘူးလीဒါကိုကျွန်တော်ဆိုလိုချင်တာအဲ့တော့အနေထားတစ်ခုကမတူတာလေးတွေကိုကျွန်တော်ဒီနေ့ထောက်ပြမှာပါအဲ့တော့အခုအနေထားကဒါကျွန်တော်ယူကရိန်းကိစ္စကိုဆက်ပါတော့မယ်ယူကရိန်းမှာတရင်ထူးခြားတဲ့တရင်တွေအများကြီးဖြစ်နေပါပြီ။ဒါတရင်အချိန်ပေးပြီးပြောပါမှာ။ဒါကျွန်တော်ကနားရက်ဆိုတော့ညကြမှာပေါင်းအိတ်လေးရတယ်။နိုင်ရှင်းစင်လာပြီမယ်လေ။အဲ့တော့မြန်မာနိုင်ငံအနေထားမနေ့ကဒေါက်တာဆဆာရဲ့အင်တာဗျူးကိုလည်းနားထောင်လိုက်ရပါတယ်။ဒေါက်တာဆဆာအင်တာဗျူးကိုနားထောင်လိုက်တဲ့အခါမှာပိုပြီးမျက်ရည်ကျတယ်ဒေါက်တာဆဆာရှင်းပြသွားတယ်မနေ့ကသူ့ရဲ့ငယ်ဘဝဖြစ်စဉ်တွေသူ့ရဲ့ပညာရေးစနစ်နဲ့ဖြစ်စဉ်တွေသူချင်းပြင်းတွေကိုခရီးရန်တွေရောက်လာခဲ့တဲ့အခါမှာအဲ့ဒီခရီးရန်တာသနာပြုရတဲ့စေသူရန်ကုန်မှာကြောင်းတက်ဖို့လာတက်တဲ့အချိန်မှာဗမာစကားတစ်လုံးမှမတက်တဲ့အတွက်ဘလို့ဘူလီလောက်ခံရတာတွေဘလို့ခွဲခြားဆက်ဆံခံရတာတွေအဲ့ရမှာတစ်ဆင့်ပြန်လာပြီးကျောင်းဆရာလုပ်ပြီးမှတခါဒီအိန္ဒိယကိုသွားပြီး college တက်ရတာ၄အဲ့ဒါ college တက်တဲ့ခါမှာလေအင်္ဂလိပ်စကားတစ်လုံးမှမတက်တဲ့ဘလို့ဘူလီလောက်ခဲ့ရခံရတာ၄သူမနေ့ကရှင်းပြသွားတဲ့ဟာကမြန်မာနိုင်ငံမှာဖြစ်နေတဲ့တကယ်ဒီနေမျိုးတွေမှာတိုင်းသားဒေသတွေမှာဒီတိုင်းသားစကားကိုအလေးမပေးခြင်းတိုင်းသားစကားများကိုစော်ကားပြောဆိုခြင်းခွဲခြားဆက်ဆံခြင်းဆင်းရဲခြင်းမွဲတေခြင်းခင်နောက်ကြခြင်းဒီကျမ်းမာရေးဆောက်ရှောက်မှုစနစ်တွေမရှိခြင်းပြောချင်တာကအဲ့ရဒီမှာလူတွေအများကြီးဘယ်လောက်ထိတော့အသက်ဆုံးရှုံးပြီးဘယ်လောက်ထိဘဝခက်ခဲတယ်ဆိုတာစနစ်ကြီးကိုပေါ်လွှဲစေချင်တာအဲ့ရဒီမှာဒုက္ခကောင်းမဆန်ခြင်းနဲ့သူဒီသူ့ရဲ့ဒေသကိုပြန်လည်ပြီးတော့လောက်ကြွေးပြုတ်ပြီးယနေ့တော်လာရေးမှာပါနေရတဲ့အကြောင်းရင်းကိုသူမနေရရှင်းပြသွားတာဒါဆိုရင်ဦးလက်ရှိနောက်ဆုံးအနေထားယူကရိန်းမှာယူကရိန်းရဲ့လက်ရှိနောက်ဆုံးအနေထားပြီးမနေ့ညကအလွန်ကြီးမားတဲ့ပောက်ကွဲကြီးမှုကြီးတစ်ခုမြို့တော်ရဲ့အရှိတောင်ပိုင်းမြို့ပြင်တနေရာမှာကီလိုမီတာ2000အဝေးရနေတော့မြင်လို့ရတယ်အလွန်အမြန်ကြီးမားတဲ့ပောက်ကွဲမှုကြီးတစ်ခုဖြစ်တယ်မသိနျူကလ িয়ার ဘုံကြီးပေါက်တယ်လို့ပဲဒါပေမဲ့နျူကလ িয়ার ဘုံတော့မဟုတ်ဘူးပြောပါတယ်
နောက်ဆုံးသူတို့ရရှိတဲ့သတင်းကတော့လေရင်စီတွေတုံလောင်ထားတဲ့စီတုံလောင်ကန်ကြီးကိုရုရှားစစ်တပ်ကဒုံးကျည်နဲ့ပြစ်လိုက်တာလားလေပြန်ပေါ်ကပုံကျလိုက်တာမသိပေါက်ွယ်သွားတာအဲ့ဒီနားမှာရှိတဲ့လူတွေရဲ့အိမ်လူနေအိမ်ကြီးတော့မရှိတော့ဘူးလို့ပြောတယ်လေစိတ်နာပါလို့တော့ပြောတယ်အင်းနာတော့ဝိုက်ကလူတွေအလုံးတော့အကုန်ကုန်ပြီးသေးကြတယ်ဘလောက်တိစိတ်ကိုင်းနေတာလဲဘယ်သူမှမသိသေးဘူးသတင်းကဘလို့မှမတတ်သေးဘူးအဲ့ဒါဒီနောက်ဆုံးအနေထားတကူမြို့တော်မှာလည်းတိုက်ပွဲတွေဖြစ်နေတယ်ဒါပေမဲ့မြို့တော်မကြသေးဘူးဦးမနဲ့မုန်းလေးနေပြီယူကရိန်းမှာအခုဆိုရင်မနဲ့9နိုင်10နိုင်ရှိနေပြီ9နိုင်လောက်ရှိနေပြီမြို့တော်မကြသေးဘူးတို့တော့ယူကရိန်းနိုင်ငံတောင်ပိုင်းရဲ့မြို့ငယ်လေးတစ်မြို့ကတော့ရုရှားလက်ထက်ကျသွားပြီမြို့တော်ဝန်ကိုယ်တိုင်ကကြီးညာတယ်ရုရှားကွန်ထရိုးစစ်သားတွေကွန်ထရိုးလုပ်လိုက်ပြီပြီးဒုတိယမြို့တော်ဖြစ်တဲ့ယူကရိန်းနိုင်ငံအရှေ့မြောက်ပိုင်းအပေါ်တောင်မှာပေါ့ရုရှားနယ်စပ်နဲ့25ကီလိုမီတာပဲဝေးတဲ့မြို့ဒုတိယမြို့ကာကီယက်ဆိုတဲ့မြို့ကိုတော့ရုရှားစစ်သားတွေဝင်လာပြီမြို့တွေကိုအဲ့တော့မြို့တွေမှာခုခံစစ်တွေဖြစ်နေပြီမြို့တွေလမ်းမတွေမှာကိုကြီးကျယ်တိုက်ပွဲတွေဖြစ်နေပြီဒါစီလက်ရှိကြားရတဲ့ယူကရိန်းရဲ့နောက်ဆုံးအနေအထားပဲပြည်သူရဲ့အင်အားခင်ဗျာပြည်သူရဲ့ခုခံမှုခင်ဗျာခေါင်းဆောင်တွေရဲ့ပြတ်သားရဲရဲမှုခင်ဗျာတချင်ကရုပ်ရှင်မင်းသားလေးသူဟာသမင်းသားပေါ့ဟာသမင်းသားအဲ့ကနေပြီးတော့အဲ့ဒီဟာသမင်းသားကနေသူကတမ္ပရစီရီတွဲတွေရိုက်တာပြောချင်တာကဟာသလောက်တာသူကအဲ့ဒီရုပ်ရှင်ထဲမှာအဲ့ဒီစီရီတွဲမှာသူကတမ္ပရအတမရလုပ်ပြီးတော့သူကဟာသနဲ့နှောပြီးတော့ပြိသက်ကိုဖျော်ဖြေလဲတဲ့အချိန်မှာယူကရိန်းနိုင်ငံမှာလူကြိုက်များပြီးအဲ့ဒီမင်းသားလေးဟာတမရလောင်ဝင်ရွေးခံတဲ့အခါမှာတနိုင်ငံလုံးပြည်သူတွေကသူ့ကိုပြုံပြီးမဲပေးလိုက်တယ်။အခုအဲ့ဒါအဲ့သူဒီလက်ရှိတမရမဆာဇလန်စကီပဲအဲ့တော့ it is တမနာဟာသူ့ကိုလူကြိုက်များပြီးတနိုင်ငံလုံးပြည်သူတွေကမဲပေးလိုက်တဲ့အဓိကရည်ရွယ်ချက်ဒီသူဒီရုရှားရဲ့လွှမ်းမိုးချုပ်ကန့်မှုကိုမခံဘဲအလွန်တတိုးတက်ဖွံ့ဖြိုးတဲ့တာယာသောလူပောင်ကိုတိဆောက်မယ်ဆိုတဲ့ဂရိကဝတ်တွေနဲ့သူဒီရွေးကောက်ပွဲဝင်လိုက်တာသူဒီနိုင်ငံရေး background ကလုံးဝမဟုတ်ဘူးဘာနိုင်ငံရေးနဲ့မှမပတ်သက်ဘူး plain အရက်သားရုရှင်မင်းသားဟာသရုရှင်မင်းသားတရားဦးနေနဲ့ဝင်ရွေးကံမှာပြည်သူကအရင်အဆက်ဆက်အစိုးရတွေမှာအဲ့လိုမျိုးရုရှားနဲ့အဲ့ဒါမကင်းနဲ့နိုင်ငံရေးသမားတွေအယံများတဲ့ခါကျတော့ပြည်သူကသူ့ကိုပြုံပြီးမဲပြီးတော့တမနာဖြစ်သွားတယ်အဲ့တော့သူတမနာရွေးချယ်တဲ့ခါမှာခရိုင်းမီးယားကိုတင်ထားပြီးသားပါသူ့လက်ထက်မှာတင်တာမဟုတ်ပါဘူးသူ့ရှေ့ကတမနာလက်ထက်မှာအသိခံထားတာအော်ဒူရရှားကိုရင်ဆိုင်ပြီးတော့ဒီလူမျိုးအောင်လုပ်ပြမယ်ဆိုတော့ရွေးကြော်တာနဲ့ရသွားတာပြည်သူကရွေးချယ်တယ်သမရအစစ်အသက်ကလည်း40လောက်ပဲရှိသေးတယ်လူငယ်အဲ့တော့ယနေ့အနေထားဒီဖြစ်လာတဲ့အခါမှာမနေ့ကစနေနေ့မှာအမေရိကန်အစိုးရကသူ့ကိုကန့်လန့်နေတိုက်ပြည်ကထွက်ခေါ်တော့သူ့ကိုလာကဲထုတ်ပေးမယ်တိုက်ပြည်ကနေထွက်ခေါ်သွားတော့လို့ကန့်လန့်နေသူတို့ဒီမှာလာခိုးလုံးမှုကန့်လန့်တာကိုပယ်ချလိုက်တယ်ဘရောမမသွားဘူးတေတဲ့ဒီတိုင်းမှာငါနိုင်ငံငါပြည်သူတွေကိုထားခဲ့ပြီးတော့ငါလုံးဝမသွားဘူးငါဒီကာကွယ်ဦးစီးချုပ်ဖြစ်တဲ့အတွက်ငါတက်ကိုလည်းငါမထားခဲ့ဘူးနောက်ဆုံးအချိန်ထွက်တဲ့အထိငါကိုယ်တိုင်ဥဆောင်ပြီးဒီနိုင်ငံကြီးဘမလိုပြောတော့တဖော်အားမှမခွာဘူးဆိုပြက်ပြက်သားသားဆုံးဖြတ်လိုက်တာကိုကပ္ပကောင်းဆောင်တွေကလေးစားနေတာသူရဲ့စိတ်တက်ကိုအလောက်ပြတ်သားတာဒါဒီကြည်လိုက်ရင်တော့အလောအမလန်လွယ်ကူတယ်လို့ထင်ပေမဲ့လေအဲ့ဒီစိတ်ဓာတ်ကတော့ဘယ်လိုမှတော်ရုံတည်းမရနိုင်တဲ့ကိစ္စပါ
အရှိမလေးလက်တွေ့ပြထားပြီးသားလည်းရှိတယ်။ဒါကျွန်တော်တို့အနည်းဆက်ဆုံးကမ္ဘာအဖြစ်ပြတကူဆိုရင်အာဖဂန်နိုင်ငံနိုင်ငံမှာတာရီအာဖဂန်စစ်တပ်ကြီးလက်နဲ့မချခင်တာရီတော်ဝင်မသိမ့်သေးဘူးအဲ့ဒီအာဖဂန်သမ္မတကဒေါ်လာသန်း100လောက်ကိုအထုတ်ပိုက်ပြီးထွက်ပြေးသွားတာအဲ့ဒီလူမျိုးတွေရှိတဲ့နိုင်ငံကဒုက္ခရောက်နေတာလည်းမထူးဆန်းဘူးလေကျလို့ကျနေတာထွက်ပြေးသွားတာလူတယောက်မှာလူတယောက်မှာတန်ဖိုးထားဆုံးဒီလူတယောက်ရဲ့အသက်ရှင်ရည်တည်မှုအဲ့အသက်ရှင်ရည်တည်မှုကို sacrifice လုပ်ချင်နောက်ဆုံးအချိန်ထိ investment လုပ်ရင်မသာလင်အခုလိုပဋိပက္ခဖြစ်တဲ့ကိစ္စတွေမှာခေါင်းဆောင်ကောင်းဖြစ်ပြီးအောင်မြင်နိုင်တဲ့အောင်မြင်နိုင်တဲ့အနေအထားကိုရောက်မှာဆိုလိုချင်တာကဦးကျွန်တော်မြန်မာနိုင်ငံเจ้าမှာပြောနေပြီလေတေချာဆက်ဆက်ပြီးစဉ်းစားပါကျွန်တော်ဘာလို့ဆိုလိုချင်နေလဲဆိုတာကျွန်တော်ပြောသလိုပဲတချို့မြန်မာနိုင်ငံရဲ့သတင်းတွေကဦးကျွန်တော်ကတော့ပြောတဲ့ရင်းမာမီသတင်းတော့ confirmation မဟုတ်ဘူးခင်ဗျာဒါကျွန်တော်အမ်တန်ယုံကြည်စိတ်ချရတဲ့မိတ်ဆွေတယောက်ကရေးထားတာတွေ့တဲ့အတွက်ကျွန်တော်ကပြောလိုက်တာသူလည်းသတင်းဌာနတော့မဟုတ်ဘူးဒါပေမဲ့သူဒီအလွန်အမတန်စိတ်ချတဲ့သတင်းတွေမှာရေးတာဖြစ်တဲ့အတွက်ကျွန်တော်ပြောပြလိုက်တာရင်းမမင်းကတည်င်းကမနေ့ကအလွန်အမတန်စိတ်မကောင်းစရာဖြစ်နေတာအခုအဲ့ဒါကြောင့်ကျွန်တော်ပြောနေတာလीအန်ဒီဆူရကယူကိန်းဆူရောက်လဲနဲ့တောင်းမြောက်ဆိုတာအခုကျွန်တော်အဲ့ဒါကိုရှင်းပြမှာအနေထားမှမတူတာအနေထားမတူတဲ့ကိစ္စကိုကျွန်တော်တို့ကအတင်းကျပ်တန်းညီလို့မရဘူးခင်ဗျာဒါကိုအခုကျွန်တော်ရှင်းပြနေပြီအဲ့ဒီတက်ကိုကျွန်တော်ကပြောပြနေတာဆိုလိုချင်တာကကျွန်တော်တို့ခေါင်းဆောင်တွေသူ့လိုပြောတဲ့လူကြားပြီလားဘာဖြစ်လို့ကျွန်တော်ဒီစကားကိုပြောရလဲဆိုရင်သူရဲ့အဲ့ဒီပြောဆိုမှုတွေယူကရိန်းပြည်သူတွေရဲ့ resistance တွေကြောင့်ကမ္ဘာခေါင်းဆောင်တွေနဲ့ကမ္ဘာပြည်သူများရဲ့ဖိအားတွေကြောင့်ကမ္ဘာခေါင်းဆောင်တွေကဘာခေါင်းဆောင်တွေမနေ့ကအတန်ပြောင်းသွားတယ်ကျွန်တော်အဲ့ဒါမနေ့တည်းကကြိုပြောထားပြီးသားပြည်သူမှပြည်သူရှိတယ်ပြည်သူရဲ့ဖိအားကိုပြည်သူစကားကိုနားထောင်တဲ့ဘယ်အစိုးရမှမလွန်ဆိုင်နိုင်ဘူးအဲ့ဒါကိုမနေ့ကကျွန်တော်တို့ဝန်ကြီးချုပ်ဘော်ရစ်ဂျွန်ဆင်ကိုတိုင်ဝန်ခံပြီးပြောလိုက်ရတယ်ပြည်သူရဲ့ဖိအားရှိတယ်အဲ့ဒီပြည်သူကဘာလဲသူဥရောပနိုင်ငံသားအဲ့ဥရောပနိုင်ငံမှာမှသူတို့ကိုယ်တိုင်သွက်လည်နေတဲ့အများကြီးအဆက်ဆက်တွေရှိတယ်။ဥရောပရဲ့မြို့တော်တစ်ခုကိုမတရားလုပ်နေတာကိုဘယ်ပြည်သူမှမင်းတို့အစိုးရတွေကဘာပြောတယ်ညာတတရကဘာစစ်တွေမသိဘူး။ကဲစီကျင်တာထုစီကျင်တာကျွန်တော်တို့အာရှမှာကျွန်တော်တို့ဘီနီးနားကြီးအာရှနိုင်ငံသားတွေကဒီလိုမြန်မာပြည်အတွက်တောင်းဆိုပေးတာကြားဘူးလားသူတို့အစိုးရတွေကိုအာရှနိုင်ငံသားတွေကဖိအားပေးတာကြားဘူးလားကျွန်တော်တို့အဲ့ဒီနိုင်ငံမှာရှိတဲ့မြန်မာနိုင်ငံသားတွေတောင်ဖိအားမပေးလို့မရအောင်သူတို့စနစ်တွေကတင်းကျပ်ထားတယ်ဥပမာစင်ကူဦးမှာဆိုလိုချင်တာကျွန်တော်တို့ဒီဖြစ်နေတဲ့ဒေသဆိုင်ရာအနေထားချင်းမတူဘူးခင်ဗျာဥရောပဟာကမ္ဘာကြီးကိုဦးစားပေးတဲ့ကမ္ဘာကိုအဓိကရန်နေတဲ့လူဖွဲ့စည်းပဲအဲ့တော့သူတို့ဒေသဆိုင်ရာအရာစီလုံးမှုရှိတယ်သူတို့ဒေသဆိုင်ရာအရာတရားနဲ့တရားစောင့်ရှောက်မှုရှိတယ်သူတို့ဒေသဆိုင်ရာအရာလည်းစီလုံးတဲ့စနစ်တစ်ခုကိုလည်းတည်ဆောက်ထားတယ်အဲ့ဒီစနစ်တစ်ခုကနေပါတဆင့်အခုဥရောပသားတွေကမင်းပြီးခဲ့တဲ့နှစ်ရက်ပေါ့နော်ကျွန်တော်ထင်တယ်ဂျာရာပီညကထင်တယ်တောက်ကြနေညကလားမသိဘူးတောက်ကြနေညကကီယမြို့တော်ကနေပါသတင်းပို့နေတဲ့ BBC သတင်းတောက်ကမနေ့ကကျွန်တော်မျက်ရည်ကျသလိုပဲမျက်ရည်ကျပြီးပြောနေတာမြန်မာနိုင်ငံအတွက်ဘယ်အင်းဒီနာချင်းနိုင်ငံရဲ့သတင်းတောက်တွေကမျက်ရည်ကျပြီးတော့သတင်းပို့နေတာကြားဘူးလေ
ပြောချင်တာကမြန်မာနိုင်ငံအတွက်အင်းနီနာချင်းနိုင်ငံကမပြောနဲ့မြန်မာပြည်ကဘယ်သတင်းတောက်တွေကိုယ်တိုင်ကမျက်ရည်ကျပြီးပြောမှုတွေ BBC VOA RFA မြန်မာပြည်မှာရှိတဲ့သတင်းဌာနအားလုံးမြန်မာနိုင်ငံမှာအခုရေးမှပြင်မှာဖြစ်နေတဲ့ကလေးတွေပြစ်သက်ခံရတဲ့ကလေးတွေကုန်တင်တဲ့မိရှုခံရတဲ့ဘယ်သတင်းတောက်တယောက်ကမျက်ရည်ကျပြီးစိတ်ခံစားချက်ရှိစွာနဲ့သတင်းပို့နေတာကိုကျွန်တော်တို့ကြားဘူးလေပြောချင်တာကစံပေါ်မှာရက်တည်တာလူသားဆန်မှုပေါ်မှာတိဆောက်တာလူသားဆန်တဲ့စိတ်ဓာတ်တွေနဲ့ဒီသတင်းသမားတွေကိုယ်တိုင်ကမျက်ရည်ကျပြီးပြောတာကြားဘူးလားအဲ့တော့သတင်းမီဒီယာဆိုတာ neutral ဖြစ်ရမယ်ဘလောက်ပဲပြောပြောကမ္ဘာသတင်းဌာနကြီး BBC World News ကသတင်းတောက်အဲ့ဒီညကယူကရိန်းနိုင်ငံကနေအဲ့ဒီကိမျိုးတော်ကနေပြီးတော့သတင်းပေးပို့နေရင်လည်းမျက်ရည်ကျလိုက်တာမျက်ရည်ကျပြီးပြောသွားတာဘာဖြစ်လို့လဲစံရှိတယ်နမူနာရှိတယ်လူသားဆန်မှုရှိတယ်လူသားဆန်မှုနဲ့ပြည်သူကိုတင်ပြတော့အဲ့ဒီကမ္ဘာတော်ကဥရောပမှာရှိတဲ့ပြည်သူတွေရဲ့ solidarity ဆိုတာသူတို့အချင်းချင်းကိုချင်းစာမှုတွေကနေပြီးတော့တို့အခြေအကျကိုချင်းစာမှုတွေကနေပြီးတော့အစိုးရတွေကဘလို့ပဲအကြောက်ပြပြနောက်ဆိုမရတော့ဘူးပြည်သူကလက်မခံဘူးမင်းတို့တတ်တရကပါစေဖြစ်ကာမှဖြစ်မင်းတို့မှာလက်နက်တွေရှိနေတယ်မင်းတို့မှာအင်အားတွေရှိတယ်မင်းတို့မှာလုံနိုင်ရတယ်ငါတို့ရဲ့မိတ်ဆွေတငယ်ချင်းဆွေမျိုးသားချင်းပေါက်ဖို့ဆွေမျိုးပေါက်ဖို့ငါတို့ယူကရိန်းဥရောပမျိုးကြီးတွေမျိုးကြီးကယုတ်ကြီးဒီအာနာရှင်တယောက်ရဲ့ယူသက်မှုတွေနဲ့21ရာစုမှာဒီဒုံးကြီးတွေကိုဥရောပရဲ့တကောက်အထင်ရှားမြို့ကြီးတစ်မြို့ကြီးကိုသူတို့အခင်မီအဆောက်အဦတွေနဲ့ခင်မီနီးပညာတွေနဲ့ရှိတဲ့မြို့ကြီးတစ်မြို့ကြီးကိုဟုတ်ကဲ့ဒါဆိုကိုရဲဝင်းကိုကျေးဇူးတင်ပါတယ်မင်းတို့ဒီတိုင်းပဲဘာမှပြန်မလုပ်ပဲငုတ်ခံကြတော့မှလည်းဆိုတဲ့ဖိအားကိုမနေ့ကကဘာကောင်းဆောင်နေအကုန်အတန်းကြားသွားပြီမနေ့ပတဲ့ကကျွန်တော်လိုက်ပါကျွန်တော်ပြောတယ်ပြည်သူဖိအားပေးလိုက်မယ်လူတိုင်းမကျင်တတ်ဘူးအဲ့ဒီဖိအားကိုပြည်သူအတန်ကိုအဲ့ဒီကောင်းဆောင်တွေကြားလိုက်မယ်သူတို့ပြောင်းလိုက်မယ်တကယ်ပြောင်းသွားပြီကျေးဇူးပါဒါ DVB ကကိုရဲဝင်းသူကအမြင့်ကြပြီးတင်ဆက်ပူပါတယ်မှန်ပါတယ်ဒါရှိပါတယ်အဲ့တော့မင်းညက swift system ကိုခေါင်းမာနေတဲ့ဥရောပနိုင်ငံတွေသဘောတူလိုက်ရပြီမင်းညကသူတို့ session ချလိုက်ပြီအကျဉ်းမဆုံး session တခုချလိုက်ပြီရုရှားကိုကမ္ဘာငွေကြေး market ကနေမောင်းထုတ်နေပြီမောင်းထုတ်လိုက်ပြီ UK ပထမဆုံးအဲ့ဒီတင်းကို UK ဝန်ကြီးချုပ်စပြောတာဒါကြောင့်မင်းညနေရဒုတိယไลน์มาเลยจนผมบอกว่าไอ้ดิรัสเซียก็ดุริยาตํารหาก็เลยดูไอ้ตะริญยะไปโหลบอกว่าไอ้น่ะเนี่ยมณีญาก็ UK วินจิโชก็ซะบอกเลยพี่รอ EU อุกกฎาก็มณีญาจีญญาเลย UK เย US เย EU เยแคนาดาเยตบอดุญีเจอะยะรัสเซียနိုင်ငံကိုกบงวยจีล้วยเปียงหมู่สนิทဖြစ်တယ်กบมาရှိတယ်နိုင်ငံပေါင်း200ရဲ့ဘန်ပေါင်း1000ဘာမောင်းတောင်းတောင်းနဲ့ဒီ financial institution ပေါင်း2000ရဲ့အတုံးပြုတ်နေတဲ့ငွေကြေးလဲပြောင်းမှုစနစ်ပြောချင်တာက system of interbank system of worldwide interbank financial telecommunication လို့ခေါ်တဲ့ငွေကြေးလဲပြောင်းခြင်းဆိုင်ရာဒီသတင်းပေးပို့ခြင်းသတင်းအချက်လက်ပေးပို့ခြင်းစနစ်ကနေပြီးတော့ရုရှားနိုင်ငံကိုရဲ့ဒီသူတို့သတ်မှတ်ထားတဲ့ဘဏ်အားလုံးတော့မဟုတ်ဘူးသတ်မှတ်ထားတဲ့ဘဏ်အချို့ကိုဆက်ရှင်ချလိုက်ပြီပြောချင်တာကရုရှားနိုင်ငံကဘဏ်တွေကတဆင့်ရုရှားနိုင်ငံသူနိုင်ငံသားတွေကခဏတော့ swift account နံပါတ်နဲ့ဘယ်ကဘာကိုမှပတ်စံပို့လို့မရတော့ဘူးဘယ်ကဘာကမှလည်းအဲ့ဒီ account တွေကိုပတ်စံထည့်လို့မရတော့ဘူး
ဘယ်ကဘာကမှပတ်စံထဲလို့မရဘူးပြောချင်တာကကျွန်တော်တို့ဝန်ကြီးချုပ်မဆာဘော်ရစ်ဂျွန်ဆင်ကမနေ့က RAF လို့ခေါ်တဲ့ Royal Air Force မှာယူကရိန်းနိုင်ငံကိုပို့မယ်စစ်လက်နက်ပစ္စည်းများအထောက်အကူပစ္စည်းများကိုကုန်တင်လင်းရေးပေါ်စစ်ကုန်တင်လင်းရေးပေါ်မှာတင်နေတဲ့အဲ့ဒီ Air Force မှာသတင်းတောက်တွေကိုပြောလိုက်တယ်ငါတို့စစ်စစ်ဆန်ကိုအရေးယူပြီးပူတင်ကိုပြူဝါလီအိုက်ဆိုလေးလုပ်မယ်ပြောချင်တာလုံးဝအထီးကျန်အောင်ငါတို့လုပ်တော့မယ်ပြီးတော့လူသားချင်းစာနာမှုအကူအညီကိုလက်နက်ငွေကြေးအကူအညီကိုလက်နက်ကိုငါတို့ယူကရိန်းကိုပို့နေပြီအခုလည်းအဲ့ဒါပို့ဖို့လုပ်နေတာလက်နက်တွေပို့တော့မှာလက်နက်ပို့မှာနော်သူပြပြသားသားပြောတာလက်နက်တွေပို့တော့မှာသူတို့မခံစားနိုင်ဘူးပြောချင်တာကမနေ့ကတရက်ထဲနဲ့ဒီယူကရိန်းပြည်သူတွေရဲ့တုတ်ပြန်မှုတွေသူ့သမ္မတရဲ့ဆုံးဖြတ်ချက်တွေအဲ့ဒီသူ့သမ္မတရဲ့ပြောကြားချက်ကိုထောက်ခံပြီးအားကြပြီးအားကိုးပြီးယူကရိန်းနိုင်ငံသားတွေတော်တော်များများကနတော့ကဗော်လန်တီးယားစစ်တိုက်ဖို့လက်နက်ဝေတဲ့နေရာမှာတန်းစီနေတာတွေနေဆက်ကတွေယောက်ျားလေးတွေပြန်လာပြီးပြန်တိုက်နေတာတွေအားလုံးကမ္ဘာမီဒီယာသတင်းမီဒီယာတွေမှာတင်ပြလိုက်တယ်ဥရောပနိုင်ငံမှာရှိတဲ့နိုင်ငံသူနိုင်ငံသားများအားလုံးသတင်းမီဒီယာတွေအားလုံးပြောချင်ပြဥပစနစ်တိုက်ဆိုတာအသေးချာပဲအနောက်တိုင်းသတင်းမီဒီယာအားလုံးရဲ့သတင်းကြေညာသူများအားလုံးကလည်းဒါပြောနေတာအဲ့ဒီဖိအားတွေအားလုံး ਨੇ ဝန်ကြီးချုပ်ဗောဒေဂျိုစင်ကမင်းတို့ပြည်သူရဲ့ဖိအားမင်းတို့ audience ရဲ့တောင်းဆိုချက်ကိုငါတို့နိုင်ငံရေးသမားတွေအနောက်နိုင်ငံမှာရှိတဲ့နိုင်ငံရေးသမားတွေအကြီးအကျယ်ဖိအားဖြစ်ပြီးငါတို့ကိုညီဖို့ဆုံးဖြတ်လိုက်ပြီပြောချင်တာရုရှားကိုဆက်ရှင်လုပ်ဖို့ဥရောပနိုင်ငံတွေကသဘောတူလိုက်ပြီပြီးတော့တစ်ချိန်လုံးယူကရိန်းကိုပတ်စံမဲ့ကူညီမယ်လေဒေဝော့ဖ်ဖုန်းနဲ့ပြောတဲ့ပြင်းထန်တဲ့စစ်လက်နက်ပစ္စည်းတွေအကူအညီမပေးဘူးပြောနေတဲ့ဂျာမနီနိုင်ငံကဟိုကျွန်တော်တို့PDF လိုချင်တဲ့လက်နက်ပေါ့နော် anti-tank missile တန်ကားတွေကိုဖြိုခွဲရတဲ့လက်နက်ပေါင်း1000 missile လက်နက်1000ပကုန်းထမ်းပြီးတော့ French Shrein la Frein la missile အဲ့ဒီ missile ကပကုန်းထမ်းလေရင်ပြစ်ချလိုက်တဲ့ missile ဒုံးကြီး900ပို့ပေးမယ်ဆိုပြီးဆုံးဖြတ်လိုက်တယ်ဒါဂျာမနီကလုံးဝစစ်ရေးမပေးဘူးလို့ပြောတဲ့နိုင်ငံကသူ့တနိုင်ငံတည်းကနေပကုန်းတန်းလေရည်ပစ်ချလို့ရတဲ့မစိုင်းတုံးကြီး900တင့်ကားတွေကိုပစ်ချလို့ရတဲ့ပစ်လို့ရတဲ့ပကုန်းတန်းတုံးကြီး1000ပို့ပေးမယ်လို့ပြောတယ်ဒီမနေ့သတင်းမှာအော်စတြေးလျနိုင်ငံကလည်းအဲ့ဒါမျိုးလက်နက်တွေထပ်ပို့ပေးမယ်ပြောတယ်အဲ့ဒီချိန်မှာ UK ဝန်ကြီးချုပ်ကဘာပြောသွားလဲဆိုတော့ဥရောပမှာငါတို့ UK နိုင်ငံကပဲယူကရိန်းကိုစစ်ရေးအကူအညီစစ်လက်နက်ပစ္စည်းတွေအကူအညီပေးပြီးငါတို့တနိုင်ငံပဲပေးခဲ့တာအခုနိုင်ငံတွေအားလုံးပါလာပြီဘာဖြစ်လို့လဲယူကရိန်းပြည်သူများရဲ့ရဲရင်စွာနဲ့ resistance လို့ခေါ်တဲ့အသက်တွေကိုယင်ပြီးပြန်လဲခုခံနေတာကိုကြည့်ပြီးငါတို့ဒီအကူအညီမပေးလို့မရတော့ဘူးအဖြေကဘာဖြစ်လို့လဲသူတို့ဥရောပသားအချင်းချင်းအားကိုကျွန်တော်ကထောက်ပြခြင်းလားအဲ့တော့ဒါအပြောင်းလဲတွေဖြစ်တယ်အဲ့ဒီအဖြစ်တရားကနေပြီဒါပေမဲ့ကျွန်တော်ဝန်ကြီးချုပ်ကပြောပါတယ်ယူကရိန်းနိုင်ငံမှာ Green Day ahead လို့သူသုံးပါတယ်အလွန်ရက်ဆက်စရာရက်ဆက်မှုရက်ဆက်မှုတွေအများကြီးလာအောင်မယ်ရအဲ့ဒီမှာရက်စက်မှုတွေအများကြီးပြောချင်တာကလွယ်လွယ်ကူကူတော့မဖြစ်ဘူးပေါ့အခုပဲကြည့်မင်းညာအဲ့ဒီတရင်တွေထွက်လာတဲ့အခါမှာမဆာပူတင်ကပြင်းပြင်းထန်ထန်အရေးယူပြတာမလုပ်လို့လေစီလောင်ကန်ကြီးကိုဘုံကျဲပလိုက်တယ်ဒုံးကြီးနဲ့ပြက်တာလားလေမြန်ဘောကပြက်တာလားဘယ်သူမှမသိသေးဘူးတရင်တွေကရှုပ်ထွေးနေလို့ပဲကျွန်တော်တင်ဒီတရင်ကနေ့လယ်လောက်မှတက်လာမှာဒုံးဘုံညနေလောက်မှသိရမှာဆိုလိုချင်တာက
အဲ့ဒီချိန်မှာ BBC သတင်းတောက်ကယူကရိန်းနိုင်ငံရဲ့ဒုတိယရှေ့နေဂျိုဟောင်းယူကရိန်းနိုင်ငံသားဂျော်ဂျီယာကိစ္စတော့လည်းသူဂျော်ဂျီယာမှာရုရှားတဲ့ဂျော်ဂျီယာမှာရှိနေတာပေါ့နော်သူနဲ့အင်တာဗျူးတစ်ခုကိုသူရဲ့အင်တာဗျူးတစ်ခုကိုမေးတဲ့ချိန်မှာသူပြောရတဲ့စကားလေးကိုကျွန်တော်ကမျှဝေပေးခြင်းတာအဲ့တော့သူကပြောတယ်ငါတို့ယူကရိန်းနိုင်ငံကအဲ့ဒီချိန်မှာကနာတော်ကဒီ Swift System တို့လက်နက်ပေးမဲ့အကူအညီတွေကမလာသေးဘူးငါတို့လုံချင်နေတာကျွန်တော်သူတို့တောက်လျှောက်တောင်းဆိုနေတာ No Flying Zone ပဲဒီရုရှားရဲ့လေရင်ကနေမတရားလုပ်နေတာအဲ့ဒါမလုပ်ပေးနိုင်ဘူးဆိုရင်လေအန်ဒီ Air Defense ပေါ့နော် Air Defense System ပေါ့ပြောချင်တာလေရင်ပြတဲ့ဒုံးကြီးတွေထောက်ပံ့ဖို့ပြီးတော့ငါတို့ယူကရိန်းနိုင်ငံသားတွေငါကိုယ်တိုင်မှာလက်နက်ကင်ပြီးရုရှားတပ်တွေကိုငါတို့မြို့တွေကိုဝင်လာရင်ငါတို့ပြန်တိုက်မယ်ဒီချိန်မှာသတင်းတောက်ကမီးတယ်အဲ့တော့လက်နက်တီးတီးလေးတွေနေတဲ့မင်းတို့ကင်ထားတဲ့လက်နက်တွေနေဒီရုရှားတပ်ကိုမင်းတို့ဘယ်လိုနိုင်မလဲသူပြန်ပြေသွားပါလေအဲ့ဒီစကားကိုငါလုံးဝလက်မခံဘူးတဲ့အဲ့ဒီစကားကိုငါလုံးဝလက်မခံဘူးတဲ့မှန်နေရုရှားစီကဘာမှာစစ်ရင်အကြီးဆုံးသူမှလည်းလက်နက်တွေရှိတယ်ငါတို့ကဒုံးကြီးတွေနဲ့ပြစ်နေတယ်ဒါပေမဲ့တဲ့မြန်မာလူပြောရင်ငါတို့ဒီအမှန်တရားမှရှိတယ်လူသူဒီအမှားတရားမှရှိတယ်လူငါတို့ဒီဓမ္မမှရှိတယ်လူဒါပေမဲ့ तू အဲ့လိုတော့မပြောဘူးနော်ဒါကျွန်တော်ကမြန်မာလူဒါဘာသာပြန်ပေးတာသူတို့ဒီအဓမ္မမှရှိတယ်လူသိကြနောက်ဆုံးသိကြတစ်ခုကရုရှားစစ်သားတွေနဲ့ငါတို့စစ်သားတွေရဲ့စိတ်တည်းရေးရာစိတ်ခွန်အားတွေမတူဘူးပြောချင်တာကကျွန်တော်မြန်မာနိုင်ငံမှာတုံးတုံးနေတဲ့မိုတီခွာပေးတာမိုတီဗေးရှင်းချင်းမတူဘူးရုရှားစစ်သားတွေကစိတ်မပါဘဲနဲ့အတင်းကျပ်အာဏာရှင်ကခိုင်းလို့လာတာငါတို့ဒီငါတို့နိုင်ငံကိုကာကွယ်ဖို့ဆိုတဲ့ငါတို့စိတ်တက်အင်အားနဲ့ငါတို့ရှင်ပြိုင်တိုက်မှာဖြစ်တဲ့အတွက်အချိန်တစ်ခုကြာရင်ငါတို့ရဲ့အင်အားဓာတ်တောက်တင်းနေရင်ငါတို့နိုင်ကုန်နိုင်ရမှာအဲ့ဒါလေကျွန်တော်တို့မြန်မာနိုင်ငံအကြောင်းပဲလीမြန်မာနိုင်ငံမှာလေကျွန်တော်တို့မြန်မာနိုင်ငံပြည်သူများနဲ့ PDF များဒေါ်လာရေးဘက်တော်သားများကစိတ်သက်ခွန်အားနဲ့တိုက်နေတာအမှန်တရားဘက်တော်သားများနဲ့တိုက်နေတာဒါဆိုရင်ယူကရိန်းမှာရှိတဲ့ပြည်ကူရေးဒေါ်လာရေးသားများနဲ့မြန်မာပြည်သူများဒေါ်လာရေးသားများနဲ့အတူတူပဲရှိနေပြီလीအဲ့တော့မြန်မာနိုင်ငံကျွန်းပိုင်းရှင်များရဲ့တပ်များကလည်းခိုင်းလို့လုပ်နေတာအများစုကခိုင်းလို့လုပ်နေတာစိတ်သက်ရေးရာကမတူအဲ့ဒါပဲအဖြစ်ရတာပဲစိတ်သက်ကအရေးကြီးတယ်အဲ့လိုစိတ်သက်ရှိတဲ့လူတွေဘလောက်များများထွက်လာမလဲဆိုတဲ့အပေါ်မှာအနိုင်ရှုံးကအဆုံးပြတ်ပြီးမှာမှန်ပါတယ်အဲ့ဒီသတင်းမှန်ပါတယ်ဒါပေမဲ့အဲ့ဒီသတင်းကသတင်းအနေနဲ့မဟုတ်ပေတဲ့ဒါသုံးသက်ချက်တွေနဲ့ကျွန်တော်ပြောပြပါပါ BBC ကတင်ထားတဲ့သတင်းမှန်ပါတယ်အဲ့ဒါအမှန်ပါအဲ့တော့စိတ်သက်ခွန်အားကအရေးကြီးတာအဲ့တော့စိတ်သက်ခွန်အားရှိစွာနဲ့ယူကရိန်းပြည်သူတွေကဘယ်လောက်ထိတောင်စိတ်သက်ခွန်အားတွေကောင်းကြလဲဆိုရင်မိမတွေခလေးတွေအဖိုးတွေအဖွားတွေအဖေတွေအမေတွေအားလုံးနေဆက်ကိုပို့လိုက်ပြီယောက်ျားတွေအားလုံးตาริอาลองมีริอาลองเล่นแกงนี่เปลี่ยนไต่เลยจ้ะยะยะเล่นเนี่ยไต่มานอกสมัยไอ้โมโลดอเนี่ยฉามาบะมาหลุยเยอะเนาะเดซิบิลินหมดไอ้นี่แท้มามา
မနေ့ကသတင်းဌာနတွေတောက်လျှောက်ပြသွားတာတကဘာလုံးရဲ့ခေါင်းဆောင်တွေကိုဖိအားပေးလိုက်တာကအမျိုးသမီးတွေပညာတတ်တွေဘန်မန်နေဂျာတွေအင်ဂျင်နီယာတွေ IT ပညာရှင်တွေကလေးအမေတွေဘာပြောလဲထင်လဲငါတို့ကလေးတွေအားလုံးနေဇက်ပို့လိုက်ပြီတဲ့ငါတို့ပြန်လာပြီတိုက်ပြီမနေ့ငါတို့တဏ္ဍမမြင်ဘူးတဏ္ဍလည်းမမြင်ဘူးဒါပေမဲ့ငါကုတ်ငါယုံတယ်ငါအလွယ်ကူတင်လို့တက်မှာဒေဇာတခုကငါတို့အရင်ကလည်းကြောက်တယ်အခုလည်းကြောက်တယ်ဒါပေမဲ့ကြောက်နေလို့မရဘူးငါတို့နိုင်ငံငါတို့ကာကွယ်မှရမှာဒီရုရှားလက်ထက်ကိုလုံးဝမပေးနိုင်ဘူးငါတို့မရရအောင်ခုခံကာကွယ်မယ်ငါတို့ကဘာကြီးရကူညီခြင်းလက်နက်ပေးငါတို့ရအောင်တိုက်မှာအဲ့လိုမျိုးစိတ်ဓာတ်နဲ့မနေ့ကသတင်းဌာနတွေအားလုံးတနိုင်ငံလုံးရိုက်ပြလိုက်တဲ့အချိန်မှာကဘာကောင်းဆောင်တွေကိုခံမနေနိုင်ပေနဲ့စိတ်ပြောင်းသွားလားပြောချင်တာကဘလို့မှအခုကစနစ်တိုက်ပွဲဖြစ်နေတာဘလို့မှဒီအာဏာရှင်ရဲ့မတရားနိုင်ခြင်းမှုနဲ့စနစ်တကျတည်ဆောက်ထားတဲ့ဥရောပနိုင်ငံမြို့တော်ဖြစ်တယ်မြို့ကြီးတစ်မြို့ဖြစ်တယ်ဥရောပရဲ့အလဲမှဘိုးဘိုးမှရှိနေတဲ့ဒီမိုကရေစီလွတ်လပ်တဲ့နိုင်ငံတစ်နိုင်ငံတရားသောလူပေါင်းတို့ကိုဖျက်ဆီးနေတာကိုဘယ်ကောင်းဆောင်ဝမ်းမှဘလို့အကြောင်းပြချက်တွေနဲ့မှရှောင်ပြေးလို့မရတော့ဘူးဘလို့လက်ပိလက်ယူမှုတွေနဲ့မှဥပမာကိုကျိုးရှာမှုတွေနဲ့မှရှောင်ပြေးလို့မလုပ်တော့ဘူးဘာဖြစ်လို့လဲသူကိုယ်တိုင်ဒီစနစ်ကိုယုံကြည်တာသူ့ပြည်သူကလည်းဒီစနစ်ကိုယုံကြည်တာသူ့ပြည်သူကသူ့ကိုဖိအားပေးပြီပြောချင်တာကအရင်တော့သူတို့ဝင်မတိုက်တော့ဆိုတာပြည်သူမပါရင်သူတို့မလုပ်ရဘူးဦးပြည်သူတွေကိုယ်တိုင်ကလူလူလာဖြစ်လာပြီဆိုရင်သူတို့ဒီလူလူလာလုပ်ပြရတော့လားအဓိကဒီပြည်သူအင်အားပဲပြည်သူရဲ့စိတ်နေစိတ်ထားနဲ့ပြည်သူရဲ့ယက်တီချက်ပြည်သူရဲ့ကနာတဲ့ခွန်အားပြည်သူတွေရဲ့ဆုံးဖြတ်ချက်ခေါင်းဆောင်ရဲ့ဆုံးဖြတ်ချက်ခေါင်းဆောင်ရဲ့ယက်တီချက်သူ့ကိုအမေရိကန်ကကန့်လန့်တာနော်သူပြောသလိုပဲသူ့ကိုနံပါတ်1ရန်သူအဖြစ်ရုရှားကစီးရင်ရှင်းတော့မှာဖြစ်တဲ့အတွက်သူကိုယ်တိုင်လည်းဝန်ခံထားပြီးဖြစ်တဲ့အတွက်အမေရိကန်အစိုးရကသူ့ကိုကန့်လန့်တယ်မင်းကငါတို့လာကဲထုတ်တော့မယ်အဲ့ဒါကိုသူကငြင်းလိုက်တယ်မသွားနိုင်ဘူးငါနိုင်ငံငါပြည်သူတွေကိုထားခဲ့ပြီးတော့ငါဘရောမမသွားဘူးငါနိုင်ငံငါပြည်သူတဲ့နဲ့အတူနောက်ဆုံးထွက်သက်တီငါတိုက်မယ်ဆိုတဲ့စိတ်သက်ပြောဆိုချက်တရားဝင်ပြောဆိုချက်အဲ့ဒီလူကနိုင်ငံရေးသမားမဟုတ်ဘူးလူအများပြောနေတဲ့ဟာသာပြောဆောင်ရုပ်ရှင်မင်းသားအဲ့လိုခေါင်းဆောင်အောက်မှာအဲ့လိုပြတ်သားတဲ့ခေါင်းဆောင်နဲ့အဲ့လိုရဲရင်တဲ့ခေါင်းဆောင်အောက်မှာကဘာခေါင်းဆောင်တွေကိုကဘာပြည်သူများကိုလေးစားရတဲ့ခေါင်းဆောင်အဖြစ်အဲ့ဒီတပ္ပရဇလန်စကီကတမဟုတ်ချင်းရောက်သွားပြီအခုကဘာမှာလေးစားရဆုံးခေါင်းဆောင်တစ်ယောက်ဖြစ်သွားပြီဒီလိုအနေထားမှာတော်ယုံတန်ယုံခေါင်းဆောင်တွေကတကယ်ထွက်ပြေးပြီထားခဲ့ပြီအကြောင်းမျိုးပြပြီးထားခဲ့ပြီကဘာမှာလဲလက်တွေ့အများကြီးပြထားတယ်ပြောချင်တာကပြောချင်တာကအဲ့ဒီခေါင်းဆောင်ကိုလေးစားပြီးကျွန်တော်မနေ့ကမျက်ရည်ကျသလိုပဲတကဘာလုံးကဂျင်းထဲဒီမှာမျက်ရည်တွေကျပြီးမကြည့်မနဲ့ဖြစ်ကုန်တာမတရားမှုကြီးကတို့လက်နဲ့ရှိတဲ့လူတို့အင်အားရှိတဲ့လူကလှုပ်ချင်တာလှုပ်နေတာကိုငါတို့တိုးတက်ပါတယ်ဆိုတဲ့ကဘာကြီးတိုးတက်ပါလို့ဆိုတဲ့ဤပညာနဲ့တိုးတက်ပါချမ်းသာပါလို့ဆိုတဲ့ကဘာကြီးတွေငါတို့ကမတို့အကြောင်းမျိုးပြောင်းနိုင်ငံရေးအကြောင်းမျိုးပြောင်းတတိယကဘာကြီးကိုငုတ်တုတ်ထိုင်ကြည့်နေတော့မှလားဆိုတဲ့ကိုကိုကိုယူကျုံမရဖြစ်ခြင်းကိုကောင်ဆောင်တွေကိုစိတ်ဆိုးခြင်းတပတ်ကရန်သူတပ္ပရပူတင်ကိုစိတ်ဆိုးခြင်းရုရှားစစ်တပ်တွေကိုစိတ်ဆိုးခြင်းစိတ်နာခြင်းအဲ့ဒီ one and one သာဒေါသတွေနဲ့တကဘာလို့ဒီရက်ပိုင်းအတွင်းမှာမီဒီယာတွေကအစတက်ညီလက်ညီဝိုင်းဝန်းပါပေးလိုက်တဲ့အချိန်မှာအနောက်တိုင်းမီဒီယာကအနောက်တိုင်းဒီမိုကရေစီကိုပတ်လိုက်တာဘာထူးဆန်းလဲခင်ဗျာအနောက်တိုင်းမီဒီယာကဒီမိုကရေစီမီဒီယာကဒီမိုကရေစီဘက်တော်သားများကပတ်လိုက်တာဘာထူးဆန်းလဲခင်ဗျာအဲ့တော့ဒီမိုကရေစီမီဒီယာကဒီမိုကရေစီသူရဲကောင်းသမ္မတဇယ်လန်စကီကိုအခုလိုပြောပေးတာချီးမွမ်းပေးတာဝမ်းနည်းပေးတာငိုယူပေးတာထောက်ခံပေးတာဘာတူးဆန်းလဲခင်ဗျာ
ဲ့တော့ကျွန်တော်တို့နိုင်ငံမှာကကြတော့ကျွန်တော်နိုင်ငံဒီမိုကရေစီမီဒီယာဆိုတဲ့လူတွေကမီဒီယာဆိုတာပွင့်လင်းမြင်သာမှုမရှိဘူးမီဒီယာကိုကြားနေရတယ်ဆိုပြီးတော့အကြောင်းပြနေတဲ့ကနတော့ BBC VOA RFA ရပုဂ္ဂိုလ်များအခုယူကရိန်းရေးခင်းမှာအနောက်တိုင်းမီဒီယာအလုံးကြီးဗတ်လိုက်နေတယ်ခင်ဗျာပြက်ပြက်သားသားပဲကျွန်တော်ပြောမှာဘာမှနှစ်ဖက်တွေပါလာမပြောနဲ့တစ်ဖက်ပဲရတယ်သူနိုင်ငံနဲ့ချီပြီးသူနိုင်ငံကိုလိုက်တိုက်တဲ့အချိန်မှာလက်နက်ကင်ပြီးပြန်တိုက်ရမှာကိုအနောက်တိုင်းမီဒီယာအလုံးကအားပေးတယ်ကျွန်တော်တို့ဒီယူယူလီခစ်စကားနဲ့ပြောရင်ဂျင်းနေအများကြီးမိနေတာဗက်လိုက်ရမှာဒီလေဒီရေးခင်းကိုစောက်ကျွန်တော်တောက်လျှောက်ကြည့်နေတဲ့အချိန်မှာကျွန်တော်တို့အနောက်တိုင်းမီဒီယာအားလုံးဒီဗက်လိုက်တယ်ဘာလို့လိုက်မှာကိုစနစ်ကိုလိုက်မှာကိုတူကိုကာဟိုတာဖက်လိုက်တယ်ဆိုတာကိုတူကိုကာကွယ်တာကိုစနစ်ကိုကောင်းပြောတာဂျာနေဆိုတာမရှိဘူးစနေနေ့ညကကုလသမဂ္ဂလုံခြုံရေးကောင်စီမှာစနေနေ့ညကကုလသမဂ္ဂလုံခြုံရေးကောင်စီမှာယူကရိန်းအရေးကိုအမေရိကန်ကဥဆောင်ပြီးတင်သွင်းတဲ့ဆုံးဖြတ်ချက်မူကြမ်းကိုမဲခွဲကြတဲ့အခမ်းအနားမှာအစည်းအဝေးပွဲမှာအဲ့ဒီမူကြမ်းကိုရေးဆွဲတဲ့အမေရိကန်သံမတ်ကြီးပြောရတဲ့စကားလေးကိုကျွန်တော်မျှဝေပေးခြင်းနဲ့လုံခြုံရေးကောင်စီဆိုတာကမ္ဘာပေါ်မှာအကြီးအမားဆုံးအဖွဲ့အစည်းကမ္ဘာပေါ်မှာစည်းရေးမဖြစ်အောင်တားရတဲ့အဖွဲ့အစည်းအဲ့ဒီအဖွဲ့အစည်းမှာရှိတဲ့အမေရိကန်တမတ်ကြီးကမူကြမ်းကိုအစိုးတင်သွားတဲ့အချိန်မှာထောက်ခံမယ်ထောက်ခံခြင်းမထောက်ခံခြင်းနဲ့ပတ်သက်ပြီးပြောရတဲ့စကားလေးကိုကျွန်တော်မျှဝေပေးခြင်းတာသမိုင်းဆိုတာဘွားခက်လို့နေရဘူးခင်ဗျာသမိုင်းဆိုတာမှတ်တမ်းတင်နေတာကမ္ဘာသမိုင်းမြန်မာသမိုင်းယူကရိန်းသမိုင်းဥရောပသမိုင်းအာရှသမိုင်းအရှေ့တောင်အာရှသမိုင်းသမိုင်းပညာရှင်တွေကောသမိုင်းကြီးကောသဘာဝတရားကြီးကောမိုးနဲ့မင်းကြီးကောမှတ်တမ်းတင်နေတာအဲ့ဒီမှာသူဘာကြောင့်ဒီဥစ္စာကိုတင်ရတယ်ဘာတွေရည်ရွယ်မဲ့တာတွေအကုန်ပြောထားပြီးသားအားလုံးနဲ့သိပြီးသားပါဒါပေမဲ့ပြန်ကြောက်ရမယ်ဆိုရင်ရုရှားနိုင်ငံကမတရားအကျုပ်ချအာဏာပိုင်ရှိတဲ့ယူကရိန်းနိုင်ငံကိုစစ်ရေးတာတိုက်နေတယ်အဲ့ဒါဒီမတရားကျူးကျော်တာကုလသမဂ္ဂရဲ့ချာတာများအုပ်ဖိုးပေါက်တာရုရှားနိုင်ငံဒီဥမာအခုဆိုရင်ဒီဒုံးကြီးတွေနဲ့ပြစ်နေတယ်ကလေးတွေမူချုပ်ချောင်းကိုလည်းပြစ်နေတယ်ကလေးတွေပြစ်နေဥဆေးရုံတွေလည်းပြစ်နေပြီးအခုပြည်သူတွေကမှဟိုဒီဟိုဒီရုံးရဲစက္ကန့်ပြစ်ပြီးအဲ့ဒီဒုံးကြီးတွေနဲ့ပြစ်လို့ပြည်သူတွေအားလုံးထွက်ပြေးနေရပြီးဘူဒာယုံတွေမှာတိုးပွေပြီးတက်နေကြပြီးကလေးတွေငယ်တွေအားလုံးအဒုက္ခတွေရောက်နေကြပြီးပြေးလွှားနေရပြီးလူသားချင်းဆိုင်ရာဒုက္ခအကျဉ်းပြေးတွေရောက်နေပြီးဒါကြောင့်ရုရှားနိုင်ငံကချက်ချင်းတက်တွေပြန်ရုပ်ပေးဖို့တောင်းယူဖို့တောင်းခံဖို့ဆိုပြီးတော့ရုရှားရဲ့လုပ်ရက်ကိုရှုတ်ချတယ်ရုရှားနိုင်ငံတောင်းယူဖို့ဆိုတဲ့အဆိုကိုသူကတင်သွင်းတာအဲ့ဒီချိန်မှာအမေရိကန်သမ္မတအမေရိကန်တာမတ်ကြီးပြောရတဲ့စကားလေးဒီကုလသမဂ္ဂလုံခြုံရေးကောင်စီမှာဆက်တာနိုင်ငံရှိတယ်ဒီမဲကိုထောက်ခံခြင်းမထောက်ခံခြင်းကထောက်ခံမဲ့လူတွေကတဲ့ကုလသမဂ္ဂရဲ့ချာတာကိုယုံကြည်တယ်ဆိုရင်ထောက်ခံတယ်ဆိုရင်အခုတို့တင်သွင်းတဲ့အဆိုကိုမူကြမ်းကို yes လုပ်ပါနှိမ့်ချက်ကုလသမဂ္ဂချာတာဆိုတာနိုင်ငံတကာနိုင်ငံရဲ့အချုပ်ချာအာဏာကိုနောက်နိုင်ငံတကာနိုင်ငံကလေးစားရမယ်ကျူးကျော်လို့မရဘူးတိုက်ခိုက်လို့မရဘူးတိမ့်ပိုက်လို့မရဘူးကိုလိုနီလုပ်လို့မရဘူးမည်သည့်အကြောင်းပြချက်နဲ့မှနိုင်ငံတကာကအသိမှတ်ပြုထားတဲ့ကုလသမဂ္ဂအသိမှတ်ပြုထားတဲ့အဖွဲ့ဝင်နိုင်ငံတနိုင်ငံအချုပ်အခြာအာဏာတည်ရှိမှုနိုင်ငံရေးရလွတ်လပ်နေမှုများမည်သည့်နိုင်ငံမှကျူးကျော်သိမ့်ပိုက်မှုများတဲ့ချာတာကိုလေးစားတယ်ဆိုရင် yes လို့ပါတဲ့ပြီးတော့ယူကရိန်းကိုရုရှားကတိုက်နေတာကိုလက်မခံဘူးဆိုရင် yes လို့ပါထောက်ခံမှာထောက်ခံမယ်ပြီးပါသုံးချက်ယူကရိန်းကိုလက်ရှားရုရှားကအခုမတရားတိုက်ပိုက်ကျူးကျော်နေတာကို
ကန့်ကွက်တယ်ဆိုရင်အခုတို့တင်တဲ့အဆိုမူကြမ်းကိုစုံပြည့်ချက်မူကြမ်းကိုထောက်ခံမဲ့ပေးပါ yes လုပ်ပေးပါထောက်ခံမဲ့ပေးပါအခုရှိသွားပြီနော်နောက်တတိယတစ်ခုဥရရှားလုံနေတဲ့လုံရများကိုရုရှားနိုင်ငံကတာဝန်ခံရမယ်တာဝန်တည်တာဝန်ယူရမယ်ဆိုတာကိုသဘောတူတယ်ဆိုရင်ထောက်ခံမဲ့ပေးပါ yes လုပ်ပါရှင်းရှင်းလေးသူပြောရတာနော်မဲခွဲတော့မယ်တမိုင်းကမှတ်တမ်းတင်နေတယ်တဲ့ကုလသမဂ္ဂတမိုင်း history ကဒီနေ့ဆုံးဖြတ်ချက်ကိုမှတ်တမ်းပြထားတော့မှာပြီးမှဘွာတေးလာမခန့်နဲ့ကုလသမဂ္ဂချာတာဖြစ်တဲ့ကုလသမဂ္ဂဥပဒေများဥဒမဖွဲ့စည်းတဲ့ဥပဒေများကိုမတို့ထောက်ခံတယ်ဆိုရင်အခုမဲခွဲမှုကိုထောက်ခံမဲ့ပေးပါ yes လုပ်ပေးပါနေ့ချက်ယူကရိန်းကိုရုရှားကကျူးကျော်နေတာကိုမတို့ကန့်ကွက်တယ်ဆိုရင် yes လုပ်ပေးပါထောက်ခံမဲ့ပေးပါသုံးချက်ရုရှားကသူလုပ်တဲ့လုပ်ရက်ကိုတာဝန်ယူတာဝန်ခံရမယ်ပြောချင်တာက impunity မရဘူးအရေးယူခံရမယ်တာဝန်ယူရမယ်ဆိုတာကိုသဘောတူတယ်ဆိုရင်ထောက်ခံမဲ့ပေးပါတဲ့ဒါ yes အဖွဲ့က no အဖွဲ့ကိုသူကပြောတယ်ဆန့်ကျင်တဲ့လူတွေအားလုံးကကြားနေတဲ့လူတွေအားလုံးတေချာပြောတယ်နော်ဆန့်ကျင်တဲ့လူတွေကိုကြားနေတဲ့လူတွေကို abstain လုပ်မဲ့လူက no လုပ်မဲ့လူ against လုပ်မဲ့လူအားလုံးဒီတဲ့မေးပေးမဲ့လူကတော့တဲ့ခဏတော့ကရုရှားကယူကရိန်းကိုသိမ်းတဲ့ကိစ္စကိုသဘောတူတယ်ရုရှားဘက်ကယက်တီတယ်ဆိုတဲ့အဖြေပဲတဲ့။ဂျာနေရင်လည်းယက်တီတာပဲနော်။သူအပြက်ပြောတာ။ရုရှားကိုထောက်ခံတဲ့သဘောပဲတဲ့။ဒို့ဒီမဟုတ်ကုလသမဂ္ဂချာတာကိုမယုံကြည်တဲ့လူတွေဆိုရင်ကုလသမဂ္ဂရဲ့လှုပ်ထီလှုပ်နှီးများကိုလက်မခံတဲ့လူတွေဆိုရင်တော့ no နဲ့ဂျာနေပဲပြီးပါဆိုပြီးတော့မဲမခွဲခင်မှာတင်ပြပေးလိုက်တာပြောချင်တာက15နိုင်ငံကိုတခါတည်းစမ်းလိုက်တာမင်းတို့ရဲ့ယက်တီချက်ကုလသမဂ္ဂမှာယက်တီချက်ဒီနေရာမှာကျွန်တော်နောက်ကြောင်တစ်ခုပြန်နေတယ်ကုလသမဂ္ဂလုံခြုံရေးကောင်စီမှာကြီးငါးကြီးကပဲကြီးစိုးနေတာဖြစ်တဲ့အတွက်လွန်ခဲ့တဲ့အနှစ်20အနှစ်30တဲကတချို့ကမ္ဘာနိုင်ငံကြီးများကအဲ့ဒါကိုသဘောမတူဘူးအဲ့ဒီကြီးငါးကြီးကသူတို့လုံးချင်တဲ့အချိန်မှာဗီဒီယိုသုံးနေတယ်အမေရိကန်လည်းသုံးတယ်ရုရှားလည်းသုံးတယ်တရုတ်လည်းသုံးတယ်ဖြစ်တဲ့တည်းဒါဒီမမျက်မတာဖြစ်နေတာဖြစ်တဲ့တည်းကုလသမဂ္ဂဗီဒီယိုနိုင်ငံတွေကို10နိုင်ငံအထိတိုးချဲ့တင်နေတယ်တချို့ကနိုင်ငံ20အထိတိုးချဲ့တင်နေတယ်တချို့ကအလှည့်ကျသုံးချဲ့တယ်ဆိုပြီးတော့ကုလသမဂ္ဂမှာကိုဆွေးနွေးပြီးကမ္ဘာကောင်းဆောင်တွေဆွေးနွေးပွဲတွေဖြစ်နေတာကြားလာပြီဒါမှမဟုတ်အဲ့ဒီထဲမှာမှလူကြီးအချိုးစားရကောတိုက်ပြည်ရဲ့ဒဏ္ဍာရီများအရကောသူတို့တဲ့လုံခြုံရေးကောင်စီမှာဗီဒီယိုပိုင်တင်ပါတယ်ဆိုတဲ့ပြောထားတဲ့နိုင်ငံရှိတယ်အဲ့ဒီမှာကျွန်တော်ပေးကြမှတ်ပြီးတဲ့နိုင်ငံနှစ်နိုင်ငံရှိတယ်။အိန္ဒိယနိုင်ငံကြီးအိန္ဒိယနိုင်ငံနဲ့ဘရာဇီးနိုင်ငံသူတို့ဒီဗီဒီယိုရသင့်ပါတယ်ဆိုပြီးသူတို့ရသင့်တဲ့ဘက်ကနေသူတို့ကုလသမဂ္ဂကိုစီးယုံနေတာကြားလာပြီ။ဒါပေမဲ့ကံကောင်းထုံးမစွာပဲမနစ်ကလူကြုံကြီးကောင်စီမှာအိန္ဒိယနိုင်ငံလုံးပါနေတယ်။သူတို့ဒီဗီဒီယိုရပိုင်권ရှိတယ်လို့ကလိန်လှုပ်ထားတဲ့နိုင်ငံကြီးဒါဆိုရင်အမေရိကန်တာမတ်ကြီးကပြောရတာရှင်းရှင်းလေးနော်ကုလသမဂ္ဂရဲ့ဗတိညာများကိုလက်ခံနေဆိုရင်ဒီသူတို့တင်တဲ့အဆိုမူကြမ်းကိုထောက်ခံမဲ့ပေးရမှာအဲ့ဒီတော့ကုလသမဂ္ဂကနေမူကြမ်းဖြစ်တဲ့နိုင်ငံတကာနိုင်ငံရဲ့အချုပ်အခြာအာဏာဖြစ်တဲ့ယူကရိန်းနိုင်ငံအချုပ်အခြာအာဏာကိုကျူးကျော်တိုက်ခိုက်နေတာကိုသဘောမတူဘူးဆိုရင်အချုပ်အခြာအာဏာပိုင်တဲ့နိုင်ငံကိုအချုပ်နောက်နိုင်အင်အားကြီးနိုင်ငံတကူကလာရောက်အခုလိုကျူးကျော်တာကိုသဘောမတူဘူးဆိုရင်လည်းထောက်ခံမဲ့ပေးရမှာတို့ဒီမို့ဒါဆိုရင်မင်းကတကယ်မဲခွဲလိုက်တာမဒါလောက်အတန်တန်ပြောထားတာရတာနေကုလသမဂ္ဂမှာဗီဒီယိုအာနာလိုချင်တဲ့အိန္ဒိယနိုင်ငံကကြားနေမိပြီးပြလိုက်တာဒါဆိုရင်အိန္ဒိယနိုင်ငံကြီးဗီဒီယိုအာနာနဲ့ထိုက်တန်ရလားဒါကျွန်တော်တို့မေးစရာမေးခွန်းဖြစ်ပြီလေကုလသမဂ္ဂရဲ့ charter ကိုတော့မယုံကြည်ဘူးကုလသမဂ္ဂရဲ့ principle မူတွေတော့မယုံကြည်တဲ့လူတယောက်ကဘယ်လိုလုပ်ကုလသမဂ္ဂမှာဆက်လက်ရည်တည်မလဲအဲ့ဒီနိုင်ငံကလေဗီဒီယိုအာနာသူထပ်ပြီးတိုးချဲ့တဲ့ဗီဒီယိုအာနာဆယ်နိုင်ငံထဲမှာသူပါသိနေဆိုပြီးပြောနေတာအဲ့တော့ကုလသမဂ္ဂကိုဖွဲ့စည်းခြင်းနဲ့ဖွဲ့စည်းလို့မရဘူးလူတွေရဲ့ရည်တည်ချက်တွေကမနေ့ကရှင်းရှင်းလင်းလင်းပေါ်တာပြောချင်တာကနိုင်ငံတစ်နိုင်ငံရဲ့
အကြောက်ချအာဏာကိုနောက်နိုင်ငံတနိုင်ငံရလာရောက်သိမ်းပိတ်တာကိုထောက်ခံတဲ့ဘက်ကနေပြီးတော့အိန္ဒိယနိုင်ငံကဂျာနေသွားတာအဲ့ဒီတည်းမှာနောက်ဂျာနေတဲ့နိုင်ငံတနိုင်ငံဖြစ်တဲ့တရုတ်နိုင်ငံလေနိုင်ငံတနိုင်ငံရဲ့အကြောက်ချအာဏာကိုနောက်နိုင်ငံတနိုင်ငံကကျူးကျော်သိမ်းပိတ်ရလို့ရတယ်ဆိုတဲ့ဘက်ကနေရုရှားနိုင်ငံဘက်ကနေထောက်ခံမဲ့ပြီးသွားတာထိုနည်းလည်းကောင်းပဲ UAE နိုင်ငံနိုင်ငံတကာနိုင်ငံရဲ့အကျိုးချအာဏာရနောက်နိုင်ငံကြီးနဲ့နိုင်ငံကျူးကျော်လို့ရတယ်ဆိုတဲ့ဘက်ကနေဒီရုရှားဘက်ကနေထောက်ခံပေးပြီးသွားတာအဲ့ဩစာကောင်းစာပဲအဲ့ဒီသုံးနိုင်ငံလုံးဒီမြန်မာနိုင်ငံနဲ့ပတ်သက်နေတာအဲ့လိုလူအဖွဲ့အစည်းမှာကျွန်တော်တို့နိုင်ငံဟာဘယ်လိုလုပ်နိုင်ငံတကာကနေလွယ်လွယ်ကူကူအကူအညီရနိုင်မလဲအဲ့ဒီကနေတော့နိုင်ငံတကာနိုင်ငံရဲ့အကျိုးချအာဏာကိုနောက်နိုင်ငံအင်အားကြီးနိုင်ငံတွေကကျူးကျော်သိမ်းပိုက်လို့ရတယ်ရုရှားနိုင်ငံဘက်ကရက်တီနဲ့အဲ့ဒီတရုတ်နဲ့ရုရှားဒီမြန်မာနိုင်ငံအဓိကအင်မီနာချင်းအရှိဘက်နဲ့အနောက်ဘက်မှာရှိတဲ့နိုင်ငံကြီးတန်နိုင်ငံဖြစ်နေတယ်အဲ့လိုရှိတဲ့လူတိုင်းအဝိုင်းမှာကဘာကြီးကဘယ်လိုလုပ်အခုလိုလွယ်လွယ်ကူကူကျွန်တော်တို့ဒီပြောစရာကြောင်းတာကကြောက်တာမကြောက်တာကအရေးမကြီးဘူးလောကကြီးမှာသူ့ကိုငါကြောက်လို့မရဘူးစနစ်တစ်ခုကိုမူတစ်ခုကိုသွားရတာကြောက်လို့ငါဒါကိုခိုးရပါတယ်ဆိုတာဘယ်သူမှလက်မခံဘူးအဲ့လိုမျိုးအင်ဒီနာချင်းနိုင်ငံတစ်ခုကြာမှာကျွန်တော်တို့ရက်တီနေတော့ကျွန်တော်တို့တော်လန်ရေးဒီလောက်ထိခက်ခဲပြင်တာပြောချင်တာကသူများကူညီချင်းတော့အင်ဒီနိုင်ငံကလိုက်ဖြတ်စည်းနေတာအင်ဒီနိုင်ငံကဂျိုမိုင်းကြီးကြီးများကိုအသက်ဆက်ပေးနေတာအဲ့ဒီမှာ UAE လည်းပါတယ်လीအဲ့ဒီဂျိုမိုင်းကြီးကြီးများရဲ့ဒဏ္ဍာများကို UAE ဆိုတာကဒူဘိုင်းကိုပြောတာဒူဘိုင်းနိုင်ငံကိုပြောတာအဲ့ဒီဂျိုမိုင်းကြီးကြီးများရဲ့ဒဏ္ဍာများ ਨੇသူဂျိုမိုင်းရှင်ကြီးများရဲ့မြေးတယောက်တော့ဒူဘိုင်းမှာပဲရှိနေတာမဟုတ်ဘူးလားအဲ့တော့မြန်မာနိုင်ငံကိုဖျက်ဆီးနေတဲ့ဂျိုမိုင်းရှင်ကြီးများကိုပူးပေါင်းနေတဲ့ထောက်ခံနေတဲ့အဲ့ဒီသုံးနိုင်ငံပဲမနေ့ကကြားနေမယ်ပြီးသွားပြီးတော့ရုရှားကိုထောက်ခံလိုက်တာကျွန်တော်တို့ဒီအဲ့လိုအင်ဒီနာချင်းဂျားတွေထဲမှာနေရတဲ့အနေအထားခင်ဗျယူကရိန်းကလူအခွင့်အရေးကိုတကယ်ရှိတဲ့ဒီစနစ်တွေမူတွေကိုယုံကြည်လက်ခံတဲ့ပြည်သူတွေများနဲ့နိုင်ငံများရှိတဲ့လူသားချင်းစာတဲ့လူမျိုးတွေအုပ်ချုပ်နေတဲ့နိုင်ငံနဲ့အင်ဒီနာချင်းဖြစ်နေတဲ့အတွက်ဒီအခွင့်အရေးကိုသူရသွားတာအဲ့ဒါကျွန်တော်တို့တော်လိုက်ရင်မှအဓိကကျွန်တော်တို့ဖြတ်ကျော်ရမယ်အခက်အခဲတစ်ခုပဲဒီလိုလူနေမှုအတိုင်းဝိုင်းကြားထဲမှာထိုင်းမှာပါပါဘူးလူကြီးကောင်းစီမှာဒါဟိုဒီဒါလူကြီးကောင်းစီဆက်ကနိုင်ငံပဲလीကျွန်တော်ထင်တယ်မနက်ဖြန်ထင်တယ်မနက်ဖြန်ဆိုရင်အထွေထွေညီလာခံမှာမဲခွဲမယ်အဲ့ဒါကြောင့်တော့နိုင်ငံတိုင်းပိုင်ပါပါကျွန်တော်ထင်ဥုံဘုထွန်းလည်းမဲခွဲရမှာထင်ပါတယ်အဲ့တော့ဒါကျွန်တော်မြင်အောင်ထောက်ပြတာမှန်တယ်သတင်းအနေနဲ့ပြောတာမှန်တယ်ဒီဝေကလည်းပြောတဲ့ပြီးစားဒါပေမဲ့ကျွန်တော်ထောက်ပြတယ်လို့သေချာစဉ်းစားကြည့်လीဟိုကမဲခွဲခဲ့တဲ့ကသေချာပြောထားပြီးသားမင်းကုလသမဂ္ဂအဖွဲ့ဝင်ဖြစ်ပြီးကုလသမဂ္ဂရဲ့ဗတိညာဉ်ဖြစ်တယ်နိုင်ငံတကာနိုင်ငံရဲ့အချုပ်အခြာအာဏာကိုနောက်နိုင်ငံတကာကလေးစားရမယ်ဆိုတဲ့အချက်ကိုသဘောမတူဘဲနဲ့ဒီအဖွဲ့မှာလာထိုင်နေတယ်ပြီးတော့အဲ့ဒီအဖွဲ့မှာဗီဒီယိုလည်းယူထားတယ်နောက်တစ်ယောက်ကကျတော့သူတည်းဗီဒီယိုရတင်ပါတယ်ဆိုပြီးတောင်းဆိုနေတဲ့နိုင်ငံဒါကြောင့်ကျွန်တော်ဒီအိန္ဒိယနိုင်ငံဒီဘရောမဒီမိုကရေစီမစစ်ဘူးလို့ကျွန်တော်အများကြီးပြောခဲ့တာပြောချင်တာကသူတို့ဒီ principle တွေမူတွေပေါ်မှာယက်တီတာမဟုတ်ဘူးပြောချင်တာကနိုင်ငံတကာရဲ့အကူအညီကိုတကယ်လိုချင်တယ်အနောက်နိုင်ငံများရဲ့အကူအညီကိုမြန်မြန်ကူရချင်တယ်ကျွန်တော်တို့ NUG အစိုးရနဲ့တော်လိုင်းဘက်တော်သားများပြည်သူပြည်သားများကဒီ principle ပေါ်မှာယက်တီရမှာအဲ့တော့ principle နဲ့မူဝါဒပြက်ပြက်သားသားယက်တီပြီးဒီမိုစီရဲ့မူဝါဒတွေလူ့ကိုယ်ရဲ့မူဝါဒမှာပြက်ပြက်သားသားယက်တီရဲတယ်ဆိုရင်မြန်မြန်ကူညီရမှာဒါတို့ဒီအာရှရင်ကျင်းမှုနဲ့အာရှဒလိတွေနဲ့ငါတို့မြန်မာနိုင်ငံရဲ့အနေအထားများမြန်မာနိုင်ငံတိုင်းသားနေသားများအဲ့ဒီအရာအကြောင်းပြနေပြီး principle ပေါ်မှာဘောင်လွတ်သွားရင်တော့ကူညီခြင်းတဲ့လူတွေကကူညီမှုနောက်နေသွားမှာပြောချင်တာကကူညီခြင်းစိတ်ရှိရဖို့လေကိုကလည်း principle မှာယက်တည်ရမှာအင်အားကြီးတာတွေအင်အားနည်းတာတွေနဲ့ principle ချင်းမူဝါဒတူတဲ့သူချင်းအတူတူအလင်းမြန်ကူညီမှုတွေဖြစ်လာတာဒါဒီကျွန်တော်တို့တွေဒီယူကရိန်းရေးခင်းမှာအကောင်ဆုံးရနိုင်တဲ့သုံးသက်ချက်တစ်ခုပဲလို့ကျွန်တော်ကတော့ယူဆတယ်
principle ပေါ်မှာယက်တည်တာအခုဒီနိုင်ငံသုံးနိုင်ငံဟာ principle မရှိဘူးသူတို့ principle ဒီအာဏာရှင် principle ပဲအနာရှိလို့ဆက်ကြတာလीပြောချင်တာကတရုတ်နိုင်ငံကလေသူ့နိုင်ငံမှာဝီဂါကိစ္စနေနဲ့သူကိုယ်တိုင်လုပ်နေတာတွေအိန္ဒိယရှိနိုင်ငံတွေအနိုင်ကျင့်နေတာတွေအိန္ဒိယနိုင်ငံကလေကတော့ကက်ရှမီးယားကိစ္စနဲ့သူ့နိုင်ငံမှာသူ principle ပေါ်မှာမရက်တည်ပဲဘာသာရေးလူမျိုးရေးကိုအခြေခံပြီးနိုင်ငံစနစ်ကိုတိဆောက်ပြီးအာဏာတွေရယူထားတဲ့အနာဆက်တဲ့လူတွေအနာရှိတော့သူ့ကိုသူဆက်တာပေါ့အဲ့တော့အဲ့ဒီလူတွေကငွေတွေရဲ့ principle မှာယက်တည်တာမဟုတ်ပဲဒီမင်ဂရစီကိုအကြောင်းပြပြီးနိုင်ငံရေးလှုပ်ရှားနေတဲ့လူတွေဒါပေမဲ့ principle ကိုယက်တည်တဲ့နိုင်ငံကြီးများနဲ့ပြည်သူများကတော့ဒီ principle ရယက်တည်နေယူကရိန်းနိုင်ငံရဲ့သူကဒီမိုကရေစီနိုင်ငံအစ်အဲ့ဒီထဲမှာမှယူကရိန်းစစ်တပ်ရှိနေတယ်အဲ့ဒီစစ်တပ်ကလည်းဒီမိုကရေစီစနစ်ကိုကာကွယ်တာအဲ့တော့ဒီမိုကရေစီစနစ်ကိုကာကွယ်တဲ့စစ်တပ်ကိုအင်အားကြီးတဲ့အင်ဂျင်နာချင်းစစ်တပ်တစ်ခုကမတရားလာရောက်တင်ကျူးကျော်တိုက်ခိုက်တာကိုအဲ့ဒီပြည်သူများနဲ့အတူအဲ့ဒီစနစ်ကိုယုံကြည်တဲ့နိုင်ငံများရဲ့အကူအညီများနဲ့အဲ့ဒီပြည်သူများကိုယ်တိုင်ကထွက်ပြေးလို့ရတယ်နော်ဒီချိန်မှာအခွင့်အရေးပဲ UK ပြည်သူတွေအကုန်ထွက်ပြေးသွားရင်ဥရောပနိုင်ငံတွေမှာပြောချင်တာကစိန်ခံသွားနေလို့ရပြီပြောချင်တာကဥရောပနိုင်ငံသားတွေလည်းအကုန်ရပြီဒါပေမဲ့အဲ့ဒီအခွင့်အရေးကိုသူတို့မယူဘူးသူတို့နိုင်ငံကိုသူတို့ပြန်လေတိဆောက်မှာသူတို့တိဆောက်ထားတဲ့အနှစ်30တိဆောက်ထားတဲ့သူတို့နိုင်ငံကိုအင်အားကြီးပြီးတော့လာလုပ်တာငါတို့မှမကာကွယ်ရင်အမေရိကန်လာတိုက်ပေးမှာမဟုတ်ဘူးအဲ့ဒါလည်းပြပြသားသားပြောပြီးသားဘာလို့ပြောတာလဲသူပြည်သူတွေထွက်ပြေးကုန်မှာဆိုလို့ဒါကြောင့် UK သမ္မတကအမေရိကန်ကိုတစ်ချိန်လုံးပြောနေတာရုရှားလာတော့မယ်လာတော့မယ်ပြည်သူကိုမပြောနဲ့မိခရခရမပြောနဲ့ပြောရင်ငါပြည်သူတွေအကုန်ထွက်ပြေးကုန်မယ်ငါပြည်သူတွေပြန်တိုက်ရမှာငါနိုင်ငံကိုငါကိုယ်တိုင်ဖန်တီးမရမှာငါပြည်သူတွေကဖန်တီးမရမှာတခြားလူကအကူအညီလည်းပေးလို့ရမှာအဲ့ဒီရဲ့ principle ပေါ်မှာပြပြသားသားယူကရိန်းပြည်သူနဲ့ယူကရိန်းခေါင်းဆောင်ကယက်တီလိုက်တဲ့အခါမှာခဏတော့က principle ပေါ်မှာယက်တီနေတဲ့တခြားနိုင်ငံကလူကသူတို့ပြောတာမှန်တာပေါ့သူတို့နိုင်ငံတို့တော့သူတို့အသက်တွေပေးပြီးတိုက်ဝဲနေတယ်ငါတို့ကလက်နက်တွေပေးရဘာလို့မပေးနိုင်ရမှာလဲငါတို့ကဒီရုရှားကိုဒါလီဘန်စနစ်နဲ့မောင်းထုတ်ပေးရမှာငါတို့လည်းအနစ်နာခံပြီးတော့စီးပွားရေးကအနစ်နာခံမှုတွေလုပ်မယ်ဟုတ်လားတော်ဝင်တိုင်းတော့ပြဿနာတက်နိုင်သေးတယ်အခုငါတို့ကငါတို့နိုင်ငံလဲစီးပွားရေးထိခိုက်မယ်မအီတလီလဲထိခိုက်မယ်ဘယ်ဂျီယံလဲထိခိုက်မယ်ဂျာမနီလဲထိခိုက်မယ်ဘာပြောတော့ရုရှားနဲ့တို့ကစီးပွားရေးလှုပ်ထားတာကိုစီးပွားရေးလှုပ်နေတာကိုအဲ့တော့ငါတို့လဲအနစ်နာခံတော့မယ်ငါတို့ပြည်သူတွေကအနစ်နာခံမယ်လို့ပြောလိုက်ချင်းမှာအစိုးရတွေကငြင်းလို့မရတော့ဘူးသူပြည်သူကတော့အနစ်နာခံမယ်အကျွေးတက်ခံမယ်ပြောတော့တို့လှုပ်ပေးရတော့တာပြောချင်တာကယူကရိန်းပြည်သူတွေနဲ့ယူကရိန်းအစိုးရရဲ့ယက်တီချက်principle ပေါ်မှာယက်တည်တာစနစ်ပေါ်မှာယက်တည်တာသူတို့ရဲ့နိုင်ငံပေါ်မှာယက်တည်တာဒီ၃ချက်လုံးသူတို့ရဲ့အနာဂတ်မနေ့ကအမျိုးသမီးတယောက်ဆိုရင်ငါးကလေးတွေရဲ့အနာဂတ်တယ်ဒီရုရှားစနစ်ဒီအနာဂျစ်စနစ်ဘာလဲဆိုတာငါတို့သိတယ်ပူတင်ဘာပြောနေလို့ဆိုတာငါတို့သိတယ်ငါတို့ရောက်လာတယ်နဲ့ငါတို့ဘာလုပ်မလို့ဆိုတာငါတို့သိတယ်ပြောချင်တာကတော်တန်တက်လို့တော့မှာအကုန်လုံးဖမ်းတော့မှာအကုန်လုံးအရသာတွေကနတော့ KGB တွေရောက်လာတော့မှာ KGB ဆိုတာကဘာပါမှာအကြီးအမားဆုံးနှိပ်စက်ရေးရန်ရာရှိတဲ့တကယ်စစ်ကြောရေးလုပ်မဲ့တကယ်လူတွေအဲ့ဒီရဲ့သူတို့ရဲ့အကြီးအကဲဟာလေ KGB ခေါင်းဆောင်ဟောင်းဖြစ်နေတယ်ပေါ့ပူတင်ကအလွန်အမတန်ကဘာပါမှာပြင်းပြင်းထန်ထန်နှိပ်စက်တတ်တဲ့ပြည်သူတွေကိုပြင်းပြင်းထန်ထန်အရေးယူတတ်တဲ့အဲ့ဒီလူတွေရောက်လာပြီဆိုရင်ငါတို့ကလေးတွေအနာကက်ပြတ်စီမယ်ငါတို့မပြတ်နိုင်ဘူးငါတို့ဟာငါတို့နိုင်ငံကိုကာကွယ်မယ်ဆိုတာကိုပြောချင်တာကအဲ့လိုမျိုးအနေအထားကိုမဆပ်ပူတင်ကလည်းမမျိုးလင်တာဘူးဖြစ်ချင်တာကဖြစ်သွားတာကသူလည်းအဲ့လောက်ဒီခုခံမှုများမယ်လို့မထင်လိုက်ဘူးဒါကြောင့်သူ့ရဲ့အစီအစဉ်တွေပါပြက်ကုန်တာသူထင်တာကတင့်ကားကြီးအစီဒုံးကြီးနေနဲ့ဒုံးကျဲလေပြန်နေနဲ့ဘုံကျဲဒုံးကြီးနေနဲ့ပြည့်ပြီးတော့တင့်ကားတွေအကုန်ဝင်လာအဲ့တင့်ကားတွေဝင်လာတဲ့ခါကျရင်ယူကရိန်းစစ်သားတွေကလည်းအဖကမှာလုံးလက်နဲ့ကြပြီးထွက်ပြေးဟောခဏတော့ကသူပြောနေတဲ့သူစွတ်စွဲနေတဲ့ယူကရိန်းသမ္မတကလည်းနောက်ဆုံးကြတော့အာဏာယူပြီးတော့ငါးသက်တော့အသေးမခံနိုင်ဘူးအချောင်ရလို့နိုင်ငံရေးသမားလေးမဟုတ်ရုပ်ရှင်မင်းသားလေးအချောင်ရလို့သမ္မတဖြစ်တာအဲ့ဒီကောင်စိတ်သက်ရှိတဲ့ကောင်မဟုတ်ဒီကောင်လည်းအမေရိကန်ကိုထွက်ပြေးပတ်ဆိုင်နေကုန်တယ်ဘွာအဲ့ဒါဆိုရင်ငါလည်းကူကူနဲ့ကောက်စားမယ်ဆိုတဲ့ပုံစံနဲ့လုပ်ခဲ့တာအဲ့ဒါကိုယူကရိန်းသမ္မတနဲ့ယူကရိန်းနိုင်ငံရေးသမားတွေနဲ့ယူကရိန်းပြည်သူတွေကပြောင်းပြန်လှန်ပြလိုက်တဲ့အချိန်မှာကဘာကြီးကလည်းအဲ့လိုပဲထင်နေတာဒါကြောင့်လက်တော့နေတာမပေးရဘူးဘာလို့တော့ပြီးလို့ရုရှားတပ်တွေဝင်လာတဲ့အခါမှာ
အဲ့ဒီကတော့သမရတွေကအဲ့ဒီ UK ပြည်သူတွေအကုန်လုံးထားပြီးထွက်ပြေးသွားရင်သူတို့ပြည်လက်တွေရုရှားကိုအလကားလူပေးလိုက်တယ်အတူတူဖြစ်သွားမှာလीပြောတော့ပြောဆိုလိုချင်တာက Ukraine တပ်တွေဘယ်လောက်ထိခုခံမလဲဆိုတော့သူတို့လက်တန်တရားရှိတယ်ဘယ်လောက်ပဲသူတို့ training လုပ်တာလုပ်တာသူတို့အနည်း20ကြာ training လုပ်တာတဲ့အာဖဂန်မှာသူတို့ကိုယ်တိုင်ခံထားရပြီဟောလက်နဲ့ကြပြီးထွက်ပြေးတာပြောချင်တာကတာဒီကရုရှားလောက်တော့အင်အားကြီးတာမဟုတ်ဘူးရုရှားလူလည်းဒုံးကြီးလည်းမရှိဘူးရုရှားလူလိမ်ပြန်နဲ့လည်းမပြစ်နိုင်ဘူးလူကြီးလည်းမရှိဘူးဒါတောင်ဒါတော့ဒုံးကြီးတွေလိမ်ပြန်နေရှိနေတဲ့တက်ကြီးကလက်နဲ့ချပြီးထွက်ပြေးလာတာသူတို့ကလောလောလတ်ကိုတွေ့ရတဲ့ခါကျတော့ဘသူကယူကရိန်းကိုကြိုပြီးတော့လက်နဲ့တွေပို့ပေးရမယ်ဘာလို့အဲ့ဒါကရုရှားကိုလက်ဆောင်ပေးသလိုဖြစ်သွားမှာပေါ့အဲ့တော့လူတိုင်းစီရပ်ပိုင်းတွင်ကြမယ်လို့မျှော်လင့်နေတာမတတ်နိုင်တော့ဘူးဒါပေမဲ့ယူကရိန်းခေါင်းဆောင်ဘိုင်းနဲ့အဓိကတော့သမရပဲအဲ့တော့အဲ့ဒီသမရကိုယ်တိုင်ပါလာတဲ့ခါမှာသမရဟောင်းလည်းမနေနိုင်တော့လမ်းမထွက်လာတော့လားပြောချင်တာကသူ့ရဲ့ဥဆောင်မှုပြတ်သားမှုသူ့ရဲ့ပေးဆက်မှုသူ့ရဲ့ principle ပေါ်မှာရည်တည်မှုတောင်းယူမှုတောင်းဝန်တည်တတ်မှုပြည်သူတွေကသူ့ကိုယုံကြည်လို့မဲပေးကြတာအဲ့ဒီပြည်သူတွေရဲ့ယုံကြည်ချက်အတွက်အခွင့်မသာတာနဲ့ငါတို့ထွက်ပြေးတော့မယ်အခွင့်မသာတာနဲ့သူတို့တွေသပောင်းမယ်အခွင့်မသာတာနဲ့ငါတို့အနောက်နိုင်ငံကိုသွားနှက်လိုက်တော့မယ်ဆိုတဲ့စိတ်ဓာတ်မထားပဲပြက်ပြက်သားသားအသက်နဲ့ရင်းပြီးသူတိတာဘို့အခုသူကနံပါတ်1ပြင်မှာပဲသူ့ကိုရတာနဲ့ဟိုကရှင်းမှာအရှင်ကိုမထားဘူးဘာလို့သူ့ကိုရှင်းလိုက်မှဒီအစိုးရဘွဲကိုပြုတ်ကြပြီဆိုသူကကြီးညာမှာဘယ်တော့သူဒီကာကွယ်ဦးစီးချုပ်ဖြစ်တယ်တော့သူကြွားဝိုင်းစစ်တပ်ဖြိုပြဲဖြစ်ပြီးပုံစံနဲ့သူတို့အစားထိုးတော့မှာအဲ့ဒီအတွက်လဲ Savotis လို့ခေါ်တဲ့အဖြတ်အမှောက်လုပ်ငန်းလုပ်မဲ့အရက်သားထောက်လန်းရေးတွေအမြောက်အများရုရှားကယူကရိန်းနိုင်ငံမှာတုတ်သွင်းမိတာအခုညံ့ညားပဲဆိုရင်အဲ့ဒီထောက်လန်းရေးတွေကလမ်းပေါ်ထွက်လာတာခင်ဗျအခုရုရှားနေရာနေဝင်လာတဲ့ဒီရုရှားစစ်တပ်နဲ့ပြည်တွင်းမှာကြိုတင်ပြီးနေရာပို့ထားတဲ့ထောက်လန်းရေးရုရှားထောက်လန်းရေးနဲ့ပြည်တွင်းကတခိုးတူယိုကန်ရုရှားစပိုင်တွေကညားပဲဆိုရင်ထွက်လာပြီးတော့ဝင်တိုက်လာတိုက်တာသူတို့နောက်ဦးပေါင်းတာအရာကိုတိသွားတဲ့အတွက်မနေ့ကကီယက်မြို့တော်မှာညမထွက်ရမေးထုတ်လိုက်တာညနေ9နာရီခွဲကနေပြီးတော့မနေ့7နာရီခွဲဒီအပြေးပြေးမထွက်လို့ပြောချင်တာကအဲ့ဒီချိန်မှာထွက်လာတဲ့လူအားလုံးဒီရုရှားသက်ရှုံနေပြည်တွင်းကရုရှားစပိုင်နေပဲအရာကိုခွဲကျင်တဲ့အတွက်အစိုးရကမာရှယ်လောကိုထုတ်လိုက်ရတာပြည်သူတွေတယောက်မှလမ်းမမထွက်နဲ့ဘာဖြစ်လို့လဲစနေနေ့ညကအဲ့ဒါမျိုးရုရှားစပိုင်နေအဲ့ဒီအပြားမလုပ်မဲ့ပြည်တွင်းကတခိုးတူယိုကန်စပိုင်နေတရှုအယောက်နေရာကိုကီယက်မြို့နယ်ပေါ်ဖမ်းလိုက်ရတယ်ဖမ်းမိလိုက်တာဘလောက်တော့ရုရှားကလူတွေထည့်ထားပြီးလဲဘယ်သူမှမသိဘူးပြောချင်တာကသူကြိုတင်ပြီးဒီ၈နှစ်အတွင်း၃နှစ်အတွင်းမှာပြည်တွင်းမှာစပိုင်တွေအကုန်ထည့်ထားပြီးတရှုတွေကိုလုထားပြီးမှသူလာတဲ့တက်နဲ့အဲ့နှစ်ဖွဲ့ပေါင်းတာပေါင်းပြီးတော့သူကဘာမှလို့ပြောရင်တော့ရိုးရိုးလေးစဉ်းစားရရင်တော့အဲ့ဒီအစိုးရကိုဖြုတ်ချပြီးသူကအစိုးရဘက်ကြေညာပြီးစင်ရအတာနဲ့ယူကရိန်းစစ်တပ်နဲ့ယူကရိန်းပြည်သူတွေကို၆ပြီးစိတ်တက်ကြအောင်လုပ်တာပြောချင်တာကစိတ်တက်ကြအောင်လုပ်တာအာနာရှင်ရဲ့ပရိုပဂန်ဒါဖြစ်တဲ့သတင်းမာတွေသတင်းအတုတွေသတင်းအလိန်တွေနဲ့လူတွေကိုဝေဝါးသွားအောင်စိတ်တက်တွေကြောက်အောင်ဟာသမရကြီးထွက်ပြေးသွားပြီဒါတော့သမရကြီးထွက်ပြေးသွားပြီလို့ရုရှားမီဒီယာတွေကကြေညာနေသေးတယ်သမရကြီးထွက်ပြေးသွားပြီမင်းတို့တွေစစ်တက်တွေထားပြီးထွက်ပြေးသွားပြီဟိုဘယ်မြို့ကိုတိမ့်လိုက်ပြီဒဲမြို့ကိုတိမ့်လိုက်ပြီအာဘယ်မြို့မှာဘလို့နိုင်နေပြီမင်းတို့တွေအားလုံးဘလို့ဖြစ်ပြီးသွားလူတွေအားလုံးကိုစိတ်တက်ကြပြီးတော့လက်နဲ့ချသွားအောင်ပြန်မလုပ်ရဲအောင်အဲ့လိုနီးတင်နေပါဘက်ပေါင်းစုံကလုတာကိုယူကရိန်းမှာမှန်ကန်တဲ့ခေါင်းဆောင်နဲ့မှန်ကန်တဲ့ပြည်သူတွေကပြီးတော့ပြပြသားသားလုပ်ဖို့လိုအပ်တယ်ဒီနေရာမှာယူကရိန်းနဲ့မြန်မာနဲ့မတူတဲ့နောက်တစ်ချက်ရှိတယ်ယူကရိန်းကသူ့နိုင်ငံကိုလာတိုက်ရသူ့စစ်တပ်ကနေပြီးတော့ပြည်သူကိုဥဆောင်ပြီးအဲ့ဒီသူ့အစိုးရကကိုလည်းပြည်သူကရှိတဲ့အတွက်အဲ့ဒီအစိုးရကနေပြီးတော့လက်နက်တွေကိုပြည်သူကိုထုတ်ပေးတာပြီးမှသူလိုချင်တဲ့လက်နက်ကိုသူ့အစိုးရကနေပြီးတော့နိုင်ငံတကာကနေတောင်းပေးတာမြန်မာပြည်မှာကျတော့ကျွန်ပိုင်ရှင်ကြီးတွေကအာဏာသိမ်းပြီးကျွန်တော်တို့အသိမ်းခံလိုက်ရတဲ့အစိုးရကလက်ထက်မှာလက်နက်မရှိပဲမောင်းထုတ်ခံလိုက်ရတာထောင်ချခံလိုက်ရတာထွက်ပြေးခံလိုက်ရတာမထွက်ပြေးရင်လည်းအဲ့လူတွေအကုန်ဖမ်းခံရမှာအဲ့တော့ NUG အစိုးရသည်
မထွက်ပြေးရင်လည်းအကုန်ဖမ်းခံရမှာမမပြေနဲ့လုံးဝအချိန်နေမတူဘူးပြည်သူတွေလူတိုင်းလက်နဲ့တိုက်ချင်တယ်စစ်တပ်ကလက်နဲ့ထုတ်ပေးတာမှမဟုတ်တာအဲ့တော့ UK လို့သူတို့ကမြမပြည်သူတွေတတိကိုသိချင်နေဆိုရင်အဲ့ဒီစစ်တပ်ကမြမပြည်သူအားလုံးလက်နဲ့ထုတ်ပေးကြည့်လိုက်လေအဲ့တော့လက်နဲ့လက်နဲ့ဒီတိုက်ပြီးသားဖြစ်သွားမှာပြောချင်တာကမြမပြည်သူများကိုအချောက်တရားနဲ့ဒီစစ်တပ်ကအာဏာကိုသိမ်းလိုက်ပြီးပြည်သူတွေလက်ထက်ကိုလက်နဲ့မရအောင်ပြည်သူတွေဆန္ဒပြလို့မရအောင်ပြည်သူတို့ကိုပုံကန်တဲ့ဒီ PDF တွေဖွဲ့လို့မရအောင်နှီးမျိုးစုံနဲ့လိုက်လံပိတ်ဆို့နေတာဘလောက်ထိသူတို့ပြည်သူကိုကြောက်လဲဆိုရင်ပြည်သူတွေကအဲ့တော့ပတ်ဆက်စုပြီးတော့အလူငွေထည့်ပြီးတော့လက်နဲ့ကန်အဖွဲ့တွေလက်နဲ့တွေဝဲမအောင်တော့သူတို့မလိုလားနိုင်ငံသားအကူအညီခဏနေဟုတ်ပြည်သူရဲ့အကူအညီကိုတော့သူတို့ကမပေးချင်တာအဲ့တော့ပြည်သူကိုပတ်ဆက်လဲလှူလို့မရအောင်ရန်မုံငွေနဲ့ထည့်လို့မရအောင်ပြည်သူတွေကိုအဖွဲ့တွေလည်းဖွဲ့လို့မရအောင်ပြီးတော့ရှိနေတဲ့အစိုးရတွေအားလုံးလည်းလိုက်ဖမ်းနေထောင်ထဲထည့်တယ်မိဒါအားလုံးလည်းစစ်ကြောရေးစခန်းမှာအကောင်လုံးလုပ်တယ်အဲ့လိုမျိုးအနေထားမတူပါဘူးဘာမှပြင်မှားကြတော့ခဏတော့ကပူတင်နဲ့ရက်စက်တဲ့ကျောပိုင်ရင်ကြီးရှိနေတာသူ့နိုင်ငံသူသူ့နိုင်ငံသားသူ့ပြည်သူကိုသူ့ကိုယ်တိုင်ဖမ်းသူ့ကိုယ်တိုင်အဆက်အသွယ်ဖျက်ပြီးသူ့ကိုယ်တိုင်လှုပ်ရှင်တာလုပ်နေတာပူတင်ကကြတော့နိုင်ငံသားတိုင်းပြည်မှာသလုပ်တာမတူပါဘူးအဲ့တော့မြန်မာပြည်ရဲ့ကျောပိုင်ရင်ကြီးများကပို့ပြီးရက်စက်တာပို့ပြီးပြင်းထန်တာဒါကြောင့်ဒီအချိန်နဲ့တစ်ခုတည်းလုံးဝမတူတာကိုကျွန်တော်တို့ကနှိုင်းယှဉ်လို့မရပါဘူးဘာဖြစ်လို့လဲမြန်မာပြည်မှာရှိတဲ့ဒီခေါင်းဆောင်များကိုလေဖမ်းလိုက်တာဖြစ်တဲ့အတွက်ဒီခေါင်းဆောင်များကိုဖမ်းလိုက်တာဖြစ်တဲ့အတွက်ဒီခေါင်းဆောင်များသည်လုံးဝဘာမှလုပ်လို့မရတော့တာပြီးတော့ယူကရိန်းမှာကကြတော့ယူကရိန်းစစ်တပ်ကြီးနဲ့အဲ့ဒီစစ်တပ်ကငကောကသူတို့စုဆောင်ထားတဲ့လက်နက်များကိုပြည်သူကိုဝေပေးတာမြန်မာပြည်မှာကကြတော့အဲ့ဒီလက်နက်ကင်ထားတဲ့အဲ့ဒီစစ်တပ်ကပြည်သူကိုဝေပေးဖို့နေတာပြည်သူကိုအကုန်လုံးလိုက်လံရှင်းလင်းတုတ်တင်နေတာမနေ့ကအထိပဲရင်းမာပင်စကိုင်းတိုင်းရင်းမာပင်မြို့နယ် PDF စခန်းဘွဲမှာခလေးတွေကိုခံထားတာတွေခင်ဗျအဲ့တော့အနေသားချင်းမတူပါဘူးအဲ့တော့မတူတဲ့အရာတစ်ခုနဲ့လာပြီးမပြောပါနဲ့ကျွန်တော်တို့ရဲ့အခုမြန်မာပြည်မှာရှိတဲ့ NUG အစိုးရရဲ့ခေါင်းဆောင်များဟာဒေသနိုင်ရှင်ပြောရမယ်ဆိုရင်ယူကရိန်းအစိုးရရဲ့သမ္မတတွေလောက်ကိုသမ္မတတွေမနှိပ်တဲ့ရဲရဲမှုတွေရှိတယ်ယူကရိန်းအစိုးရသည်နိုင်ငံမှာရှိတဲ့သမ္မတရုံးအနေထားနိုင်ငံမှာရှိတဲ့ဒီအနေထားများအားလုံးကိုရယူထားပြီးအဲ့ဒီအခွင့်အရေးတွေတစ်စင်နိုင်ငံတော်မတော်ကနေတစ်စင်ပြည်သူတွေဥဆောင်နေပြီမြေကျွန်တော်တို့ NUG အစိုးရဒီတုံညာကနေစတာတာတုံညာကနေစပြီးတော့ယနေ့အနေထားတိဖြစ်အောင်ဖန်တီးထားတာအကူအညီတွေတောင်းထားတာအဲ့ဒီထဲမှာမှအင်ဒီနာချင်းဒီကလည်းဥရောပအင်ဒီနာချင်းနိုင်ငံများကဲ့သို့မဟုတ်ပဲကျွန်တော်ကနားထုတ်ပြသလိုကမ္ဘာပေါ်မှာကလမကရဲ့ဗတိညင်များကိုမယုံကြည်တဲ့ပြီးတော့မတရားအချုပ်ချာအာဏာတစ်ခုကိုမတရားသိမ်းပိုက်ရမယ်ဆိုတဲ့ဘက်ကရက်တည်ရဲ့အိန္ဒိယချင်းနိုင်ငံနှစ်ခုဖြစ်တဲ့တရုတ်နဲ့အိန္ဒိယကြားမှာလုံးဝမြန်မာနိုင်ငံအချိုးကိုမလိုလားပဲသူတို့ရဲ့အတ္တအချိုးတွေနဲ့ကလမကစီမီစီကန်းကိုမရှိတဲ့အာဏာရှင်များနဲ့အတူရက်တည်နေတဲ့အလွန်အမတန်ဝမ်းနည်းပွေကောင်းတဲ့အိန္ဒိယမျိုးနဲ့အိန္ဒိယတိုက်သားအိန္ဒိယနိုင်ငံသားအိန္ဒိယနိုင်ငံနဲ့ဒီရုပ်နိုင်ငံအဲ့ဒီတဲမှာမှတခါအိန္ဒိယခွတ်တက်သွားပါကစ္စတန်ဆိုတဲ့နိုင်ငံကဝန်ကြီးချုပ်ဒီမိုကရေစီဆိုတဲ့ဝန်ကြီးချုပ်အမီရာခန်းဆိုတဲ့ပုဂ္ဂိုလ်ကလည်းအာဏာရှင်ကိုယူကရိန်းနိုင်ငံကိုတိုက်မဲ့နေမှာမော်စကိုကိုသွားလဲပြီးပူတင်ကိုလက်ဆွဲလုံးဆက်ပြီးပူတင်ကိုသွားချီးမွမ်းနေတာပြောချင်တာကအဲ့လိုမျိုးနိုင်ငံတွေနဲ့ဂျာမန်ရှိနေတဲ့အနေထားပြီးတော့အိန္ဒိယချင်းမှာရှိတဲ့ကျွန်တော်ကတော့ထောက်ပြသလိုဘဲအာဆီယံနိုင်ငံကအစိုးရတွေကအာဆီယံကပြည်သူများကမြန်မာနိုင်ငံအရေးအတွက်ဆန္ဒပြပေးလုပ်ပေးတာကြားဘူးလားတောင်းဆိုပေးတာကြားဘူးလားစကားတွေကမှထည့်ပြောတာကြားဘူးလားပြောချင်တာကအဲ့လိုမျိုးမတူညီတဲ့ပတ်ဝန်းကျင်အတိုင်းဝိုင်းကြားမှာအဲ့လိုမျိုးထောက်ခံမှုတွေမရှိကိုချင်းစာမှုတွေမရှိအတ္တတွေကြီးနေတဲ့ပတ်ဝန်းကျင်တွေကြားမှာကျွန်တော်တို့ NUG အစိုးရကအကြီးအကျယ်အကြီးအကျယ်ဖိနှိပ်မှုတွေဈာကနေလိုက်လံဖမ်းဆီးတွေနေရဈာကနေပြောချင်တာကယူကရိန်းသမ္မတဇလန်စကီဒီအခုထိသူ့မှာလက်နက်ကင်တက်ရှိနေတယ်ရုရှားကသူ့ကိုဒုံးကျင်နေဘယ်လိုပဲဖြစ်ဖြစ်သူ့ကိုလက်ဖမ်းလို့မရသေးဘူးကျွန်တော်တို့အစိုးရဟာဘယ်သူမှအကာအကွယ်မရပဲ
ချက်ချင်းချက်ကလေးငက်ကလေးလိုအဖမ်းခံရပြီးယနေ့ NUG ခေါင်းဆောင်များအားလုံးလည်းအင်းနေကမထွက်ပြေးခဲ့ရင်ကြောက်ကျင်နိုင်ကဒေါက်တာဆာဆာမထွက်ပြေးခဲ့ရင်ဒေါက်တာဇော်ဝေစုမထွက်ပြေးခဲ့ရင်ဒေါ်စင်မအောင်တို့မထွက်ပြေးခဲ့ရင်ဒေါ်ပြူသိန်းတို့မထွက်ပြေးခဲ့ရင်ခဏတော့ကကလေးမလေးဒေါ်ဤသင်စားမောင်တို့မထွက်ပြေးခဲ့ရင်အခုအကုန်လုံးထောင်ထဲရောက်ပြီးတချို့အသက်တောင်ကြီးတော့မှမဟုတ်တော့ဘူးသူတို့ညင်ပန်းနှိမ့်ဆက်လိုက်လို့ပြောချင်တာကအဲ့လိုအနေထားကနေပြီးတော့တုံညာဘဝနေယနေ့အစိုးရအဖွဲ့တစ်ဖွဲ့နဲ့နိုင်ငံတကာအသိပြတ်မှုအသိမှတ်ပြုမှုတွေကနေအခုလိုတက်ဒီလုံးဝဘာမှအတူတူချောင်းနေမရှိတဲ့ဘဝနေဦးတက်တွေကိုတိဆောက်ဖို့စူးစမ်းနေတာတီထောင်ဖို့စူးစမ်းနေတာပြီးတော့လက်နက်ဆိုတာမြင်မြင်ဘူးတဲ့ကျွန်တော်တို့တမန်ရက်သူခလေးငယ်များကနေပြီးတော့တကဘာလုံးမှရှိတဲ့တနိုင်ငံလုံးမှရှိတဲ့ပြည်သူများရဲ့အကူအညီတွေနဲ့ PDF တွေပေါ်ပြီးတော့လက်နက်ကင်တက်ဖွဲ့တွေပေါ်လာတာဆိုတာကျွန်တော်တို့ပြည်သူများကပူပြီးရေးရင်တာပေါ့ယူကရိန်းပြည်သူများနဲ့ပူပြီးတော့တာတာပေါ့ဒါဒီအရှိတရားပဲအဲ့တော့ဒီနှစ်ခုကိုနှိုင်းရှင်လိုက်ရင်အနေထားရကျွန်တော်တို့ပြည်သူများစီပို့ပြီးတော့ရဲရင်နေပို့ပြီးတော့နိုင်ငံကိုပို့ချစ်တယ်ပို့ပြီးတော့ခေါင်းဆောင်တွေကပို့ပြီးတော့အမျိုးမြင်ရှိတယ်ပြောချင်တာကယူကရိန်းသမ္မတဒီတရားဝင်သမ္မတတယောက်ဖြစ်တဲ့အတွက်လွန်ခဲ့တဲ့နှစ်ပေါင်း၄နှစ်၅နှစ်တည်းကကမ္ဘာခေါင်းဆောင်များနဲ့အဆက်အသွယ်ရှိတယ်ကမ္ဘာခေါင်းဆောင်များနဲ့သူနဲ့မိတ်ဆွေရှိတယ်ကျွန်တော်တို့ NUG အစိုးရဟာဒီနေ့ဒေါက်တာဇော်ဝေစုစာဘယ်ကမ္ဘာကောင်းဆောင်မှလည်းသူမသိဘူးဘယ်နိုင်ငံမှလည်းသူမရောက်ဘူးပြီးတော့ဒေါ်စင်မအောင်တို့ဆိုတာလေဘယ်အစိုးရကောင်းဆောင်ထဲမှလည်းတရားဝင်လည်းစကားမပြောဘူးမိတ်ဆွေလည်းမပြောခဲ့ဘူးဒီလိုလူတွေကနေပြီးတော့အခုလိုအနေထားတိရောက်လာအောင်စ조사လာတာဆိုတာဖြစ်တဲ့အတွက်ယူကရိန်းအစိုးရနဲ့လေကျွန်တော်တို့အစိုးရကသားတယ်ယူကရိန်းလွတ်တော်အမတ်တွေနဲ့လေကျွန်တော်တို့လွတ်တော်အမတ်တွေရသားတယ်ယူကရိန်းပြည်သူတွေနဲ့လေကျွန်တော်တို့ပြည်သူတွေကသားတယ်ပြောချင်တာကသူတို့ကမှဒီရုရှားကရောက်တာမရောက်လာတာခဏနေဦးလောလောဆယ်သူတို့ဒီလွတ်လပ်စွာနဲ့သူတို့အစိုးရကသူတို့စောင့်ရှောက်ပေးထားတဲ့အောက်ကနေသူတို့အစိုးရကိုယ်တိုင်ထုတ်ပေးထားတဲ့တနက်ကိုကိုယ့်အိမ်မှာကိုယ်ကင်ပြီးထိုင်ဆောင်နေရတာကျွန်တော်တို့မှာကတော့မြို့ပေါ်မှာဆက်ကျင်တဲ့စကလုံးတစ်လုံးပြုံးတာနဲ့အိမ်ကိုတကားခောက်ပြီးလာဖမ်းပြီးဟိုညတွေကဟိုရုပ်ရှင်မင်းသမီးလေးဒီကိုလာဖမ်းတယ်လို့ပဲလာဖမ်းမှကြောက်ရတဲ့အတွက်ပြည်သူတွေကပြင်းရင်လွှားရင်းကနေပြီးတော့ဒီလိုအနေထားကိုရောက်နေကြတာအဲ့ဒါဒီအရှိတရားပါဆိုလိုချင်တာကကျွန်တော်တို့ဒီအိန္ဒိနာချင်းကောင်းမရှိဘူးပါဝင်ချင်းကောင်းမရှိဘူးဒါပေမဲ့အဲ့ဒီအနေထားကနေအကောင်းဆုံးဖြစ်အောင်တန်ရေးတမရေးစကားလုံးတွေနဲ့ချော့ကားတမျိုးချောက်ကားတမျိုးတပည့်ခံလို့တမျိုးနဲ့ဒီအာဆီယံနိုင်ငံများကိုလည်းချိတ်ကပ်နေရတာတရုတ်ပြည်ကိုချင့်ကပ်ရတာအိန္ဒိယကိုချင့်ကပ်ရတာနဲ့ကျွန်တော်တို့လိုချင်တဲ့ຢာကိုရဖို့အတွက်တရားဝင်မှုတွေဖြစ်ဖို့အတွက်ရတာတွေကိုယူအောင်ရအောင်ယူနေရတဲ့အနေထားနဲ့ကျွန်တော်တို့ဒေါ်လာကြီးကိုဖြတ်တန်းနေရတာဆိုလိုချင်တာကယူကရိန်းနိုင်ငံဟာငကိုတဲကသူ့မှာစီရင်အားရှိတယ်ငကိုတဲကလွန်ခဲ့တဲ့၈နှစ်တုန်းကတဲကအနောက်နိုင်ငံကြီးများနဲ့သူကမဟာမိတ်လုပ်ထားတယ်အနောက်နိုင်ငံကြီးများကသူ့နိုင်ငံကိုဆက်လက်နဲ့ပစ္စည်းတွေထောက်ပံ့နေတယ်စစ်တင်နန်းတွေပေးနေတယ်ငကိုတဲကသူတို့ဥရောပနိုင်ငံသားအချင်းချင်းအင်ဒိနာချင်းကောင်းပိသစွာနဲ့တယောက်တယောက်မိတ်ဆွေဖြစ်နေကြတယ်ငကိုတဲကရုရှားကကျူးကျော်ထားတာ၈နှစ်တည်းကဖြစ်တဲ့အတွက်သူတို့ဒီငကိုတဲကဥရောပနိုင်ငံများနဲ့ဒီဆက်ဆံရေးတွေကောင်းပြီးတော့အကူအညီတွေရနေရနေပြီးတော့ယူကရိန်းကြာဆုံးရင်ဥရောပကြာဆုံးတာဖြစ်တဲ့အတွက်ယူကရိန်းကြာဆုံးတာ ਨੇ ဘောရင်စင်လည်းအဆက်ကွဲတာဂျာမနီလည်းအဆက်ကွဲတာပြင်သစ်လည်းအဆက်ကွဲတာဆွီဒင်လည်းအဆက်ကွဲတာဖြစ်တဲ့အတွက်သူတို့ဒီသူတို့ကိုဂျိုးအတွက်ကိုသူတို့ကိုဂျိုးအတွက်ပါဒီခေါင်းဆောင်တွေကယူကရိန်းမကြအောင်ကူညီရတော့မှာမြန်မာပြည်မှာကြတော့မြန်မာအင်ဂျင်နီယာနိုင်ငံများဒီမြန်မာကြဆုံးတာကိုအဆက်ကွဲတယ်လို့မထင်ပဲဝမ်းသာနေကြတာမြန်မာကြဆုံးတာကိုသူတို့နဲ့မဆိုင်တယ်လို့ပဲအာဆီယံနိုင်ငံတွေကကောကနတော့ကနိုင်ငံကြီးနိုင်ငံဖြစ်တဲ့အိန္ဒိယတရုတ်ဘင်္ဂလားဒေ့ရှ်လာအိုထိုင်းလန်ဒီကအဲ့လိုမျိုးအနေထားကနေကျွန်တော်တို့အစိုးရတွေကကျွန်တော်တို့ပြည်သူများကယူကရိန်းပြည်သူများကလည်းလေကျွန်တော်ပြောသလိုခင်မီနီးပညာတွေလည်းမတက်ခဲ့ပါဘူးယူကရိန်းပြည်သူများဒီနဂိုရီးယားနျူကလ িয়ার လက်နက်တွေကင်ခဲ့တဲ့နိုင်ငံတွေသူတို့မှနျူကလ িয়ার လက်နက်တွေရှိတယ်နဂိုရီးယားဒီဒုံးကြီးစနစ်တွေကင်ခဲ့ရတဲ့နိုင်ငံတွေနဂိုရီးယားသူတို့မှ IT ပညာတွေရှိတယ်သူနဂိုရီးယားသူယူကရိန်းမှာပစ္စည်းတွေထုတ်တယ်ဆက်လက်နဲ့ပစ္စည်းတွေထုတ်တယ်ကျွန်တော်ပြည်သူကအဲ့ဒါမျိုးအဆင်လည်းမရှိပါဘူးအဲ့လိုမျိုးအဆင်မရှိအောင်လဲကျွန်တော်ပြည်သူတွေအခုလိုအောက်ကြနောက်ကြဖြစ်နေအောင်စိတ်တပိုင်းဆိုင်ရာတွေအောက်ကြနောက်ကြဖြစ်နေအောင်အတွေ့အကြုံဆိုင်ရာတွေအောက်ကြနောက်ကြဖြစ်နေအောင်တည်ထွင်မှုဆိုင်ရာတွေအလုံးအောက်ကြနောက်ကြဖြစ်နေအောင်
ီအာဏာရှင်များကစနစ်တကျဖျက်ဆီးထားတဲ့ဂျားကနေပြီးတော့ယနေ့ဒီတနည်းကြကြကျွန်တော်တို့ခုခံတော်လှန်နေပြီးကျွန်တော်ပြည်သူတွေအောင်ပွဲရနေခြင်းသည်ယူကရိန်းပြည်သူတွေနဲ့အများကြီးသားပါတယ်ယူကရိန်းမှာဥမာ၄ရက်ပဲရှိသေးတာသူတို့ဘယ်နည်းရတောက်ခံနိုင်မလဲမသိသေးပါဘူးကျွန်တော်တို့ပြည်သူတွေကတော့တနည်းကြော်နေပြီအဲ့ဒီတနည်းကြော်တောက်ခံနိုင်ဖို့အတွက်ကျွန်တော်တို့ခေါင်းဆောင်များပြည်သူများနဲ့ခေါင်းဆောင်များရဲ့မဟာဗျူဟာတွေနောက်တော့တချို့သောနိုင်ငံများရဲ့အကူအညီတွေအတွေးခေါ်တွေအကြံပေးချက်တွေနဲ့ပြည်သူများရဲ့နဲ့ခေါင်းဆောင်များရဲ့ကြားထဲမှာအပေးယူအမျှတရှိနေတာတွေအပေးယူအမျှတရှိခြင်းသဘောတရားဒီ silent debate တွေအကောင်းဆုံးဥပမာပါအဲ့တော့ပြောချင်တာကအဲ့လိုမျိုးအနေထားကနေပြီးတော့ကျွန်တော်တို့ဒီဒီလိုအနေထားဖြစ်အောင်ရောက်နေတာဘာမှကျွန်တော်တို့ဒီအားငယ်စရာမရှိဘူးကျွန်တော်တို့ဒီကရတော့ယူကရိန်းသမ္မတကြီးနဲ့လေမတားအောင်တန်းတူနေတာရှိတယ်ယူကရိန်းပြည်သူတွေနဲ့မတားအောင်တန်းတူနေတာရှိတယ်ကျွန်တော်တို့ပြည်သူတွေလည်းအဲ့လိုလက်နက်လာပေးကြည့်ပါလားအဲ့လိုပကုန်းတန်းလေပြန်တွေလာပေးကြည့်ပါလားအဲ့လိုကရတော့ပကုန်းတန်းနဲ့မစ်ဆိုင်းအဲရတွေလာပေးကြည့်ပါလားကျွန်တော်တို့ပြည်သူတွေနိုင်ွားတာကြားလာပြီပြောချင်တာကကျွန်တော်တို့ပြည်သူတွေလက်ထဲကိုအဲ့ဒီလက်နက်တွေမရလာအောင်အင်းဒီနာချင်းနိုင်ငံတွေကနှီးမျိုးစုံနဲ့တန်ရေးတမန်ရေးတွေကလိုက်ပိတ်ဆို့နေတာဆိုတာဝမ်းနဲ့ဝေပေးရမှာပဲဒါကြောင့်ကျွန်တော်တို့ပြည်သူတွေမှန်မှန်ကန်ကန်ဆက်လက်ရည်တည်သွားပြီးမှန်မှန်ကန်ကန်ဆက်သွားမယ်ဆိုရင်ကျွန်တော်တို့ပြည်သူတွေဟာအောင်ပွဲကိုရောက်ကိုရောက်မှာဒါကိုကျွန်တော်ကဆိုလိုချင်တာဘာမှစိတ်တက်ကြစရာအကြောင်းမရှိဘူးအယူကရိန်းပြည်ပကနဲ့အတူကဘာကြီးကမြန်မာနိုင်ငံကိုပို့ပြီးကိုချင်းစာလာအောင်ကျွန်တော်တို့တွေအဝဲနဲ့တွေဆက်ပြီးလုပ်ဖို့လိုအပ်တယ်ကဘာကြီးကိုပို့ပြီးတော့ဒီ NUG အစိုးရကိုထောက်ခံလာမှုတွေရလာဖို့တွေဖြစ်လာဖို့လိုအပ်တယ်ဒါပေမဲ့ကဘာကြီးကလည်းအာဏာရှင်များကနေပြီးဘလောက်ထိရက်ဆက်တယ်ပြည့်တယ်နေဆိုတာသူတို့ရဲ့ချစ်ရပါသောသူတို့ရဲ့မိတ်ဆွေအင်ဒီနာချင်းဥရောပနိုင်ငံတနိုင်ငံကိုအာဏာရှင်ပူတင်ကြီးကလက်စွမ်းပြပေးလိုက်တာဟာကျွန်တော်တို့ပြည်သူများအတွက်ကောင်းကျိုးပါကဘာကြီးကအခုမှအဲ့ရလန့်နူသွားတာကဘာကြီးကအထနေတယ်ဖြစ်ပေမဲ့လေဟာအာနာရှင်ဆိုတာဒီလောက်တည်တော်ဒီလောက်27ရာစုကြီးမှာဒီလိုလုံနေပါလဲဆိုတာအခုမှသူတို့မျက်ဝါးတက်တင်ကိုပိုင်မျက်စိနဲ့တွေ့မှယုံတဲ့ခါမှာမြမပြည်သူတွေဒီလိုခံစားနေရတာကိုပို့ပြီးပို့ပြီးကိုချင်းစာတက်လာပြီးပို့ပြီးပို့ပြီးအကူအညီတွေရလာမယ်ဆိုတာကိုတော့ကျွန်တော်ကအပြည့်အဝယုံကြည်တယ်ဒါကိုကျွန်တော်ကအတိအကျပြောချင်ပါတယ်အဲ့တော့ကျွန်တော်တို့နိုင်ငံပို့ပြီးအာရုံစိုက်မှုတွေဖြစ်လာမယ်ယူကရိန်းပြည်ပခအရာယူကရိန်းနိုင်ငံဒီငဂိုတဲကဥရောပနိုင်ငံဖြစ်တယ်ငဂိုတဲကသူ့နိုင်ငံမှာစစ်အင်အားကြီးတယ်ငဂိုတဲကသူတွေနျူကလ িয়ার လက်နက်ပိုင်ဆိုင်ထားတဲ့နိုင်ငံဖြစ်တယ်ငဂိုတဲနဲ့နှီးပညာပြည့်တယ်ဖြစ်တယ်ငဂိုတဲကဒီနိုင်ငံများနဲ့မဟာမိတ်ဖြစ်နေတာငဂိုတဲကအမေရိကန်ကတမရပုတ်လက်ထက်မှာနေတိုးအဖွဲ့ဝင်ဖြစ်ဝင်ခွင့်ပေးဖို့ဂရိကဝယ်ရထားတဲ့နိုင်ငံဖြစ်တယ်သူ့ရဲ့သပိုင်းကြောင်းအနေနဲ့ဥရောပနိုင်ငံများမဟာမိတ်နိုင်ငံများနေတိုးများနဲ့ငဂိုတဲကမဟာမိတ်နေတို့ရဲ့မဟာမိတ်နိုင်ငံဖြစ်တို့လည်းကြီးညာထားတာကျွန်တော်တို့အနေထားကတော့အိန္ဒိယချင်းနိုင်ငံတစ်ခုဒီတော့ကကျွန်တော်ရည်တည်ပြသလိုပဲငဂိုတဲကလုံးဝအာဏာရှင်စိတ်ဓာတ်တွေနဲ့ဒီအာဏာရှင်ဘက်ကရည်တည်နေတဲ့လူတွေအများဆုံးဖြစ်နေတဲ့ဂျားထဲမှာကျွန်တော်တို့ကတည်ရှိနေတာဖြစ်တဲ့အတွက်အဲ့ဒီဂျားနေပြီးတော့ကျွန်တော်တို့ဒီဒေါ်လာရေးကြီးကိုဖန်တီးနေရတာအခက်အခဲတွေဖြစ်နေတာကျွန်တော်တို့ပြည်သူတွေမစည်းလုံးအောင်ကျွန်တော်တို့ပြည်သူတွေလက်နက်မကင်အောင်ကျွန်တော်တို့ပြည်သူတွေပြန်လည်မကုကံအောင်နီးမျိုးစုံနဲ့သူတို့ကလည်းတားမယ်အာဆီယံကလည်းတားမယ်ပြည်တွင်းမှာရှိတဲ့ခလိုနီခလိုပြားများကလည်းတားမယ်ခဏတော့အာနာရှင်ကျွန်ပိုင်ရှင်ကြီးများကလည်းနီးမျိုးစုံဝါဒဖြန့်ပြီးကျွန်တော်တို့အခြေချင်းမှာသွေးခွဲပြီးသွေးတိုးပြီးပြည်သူတွေစိတ်တက်ကြအောင်လုပ်ပြီးပြည်သူတွေဘယ်အကူအညီမှမရတော့ဘူးကဘာကြီးကလာမကူညီတော့ဘူးမြို့တို့ဒီရှုံးတော့မယ်အဲ့လိုမဟုတ်ကဟုတ်ကဒီမျိုးစုံနဲ့ပြည်သူတွေကိုစိတ်အားငယ်အောင်ဝါဒမိုက်တဲ့မျိုးစုံဖြန့်ပြီးပြည်သူတွေစိတ်တက်ကြသွားအောင်နောက်ဆုံးအဆင့် depression ဝင်သွားအောင်စိတ်တက်ကြသွားအောင်နီးမျိုးစုံနဲ့လုပ်နေမှာအမှန်ပဲအရာကိုတိဖို့ဖြစ်တို့အတွက်ကျွန်တော်တို့ဒီကရှင်းရှင်းလင်းလင်းအစော့စော့ပါပါလို့ခေါ်တယ်အပြော့ကိုကျွန်တော်တို့ကတေချာပြင်ဆင်ရမှာကျွန်တော်တို့စိတ်တက်ရှော့ချလို့မရဘူးကျွန်တော်တို့စိတ်တက်ကြသွားလို့မရဘူး depression ဝင်လို့မရဘူးကျွန်တော်တို့ဒီအမြဲတမ်း motivation အဲ့ဒီ motivation ဖြစ်နေတာဖြစ်တဲ့အတွက်ကဘာမှာဖြစ်နေတဲ့အနေအထားများကိုမမှန်ကန်ကန်သုံးသပ်နိုင်ဖို့လဲလိုအပ်တယ်ကဘာရဲ့အနေအထားများအရာကျွန်တော်တို့ဒီအချိန်မှာအခွင့်အရေးကောင်းမယ်ဒီကောင်းတဲ့အခွင့်အရေးကိုကျွန်တော်တို့ခေါင်းဆောင်များကျွန်တော်တို့ပြည်သူများကျွန်တော်တို့ရဲ့တော်လိုင်းရေးဘက်တော်သားများတွေကပြက်ပြက်သားသားစီစီလလုံးညီညွတ်နဲ့ရံမဖြစ်ကြပဲတယောက်တယောက်အပြစ်မပြောကြပဲအရှိတရားကိုအရှိတရားတိုင်းလက်ခံပြီးအံကိုကြိတ်ပြီးဆက်လက်တိုက်ပွဲဝင်ဖို့ပဲလိုအပ်တာပြောချင်တာကဟိုလူကိုရိုးစွခြင်းဒီလူကိုရိုးစွခြင်းဟိုလူပဲဆက်လူသားတဲ့ပတ်စံကိုဘသူကယူခြင်းငါကယူခြင်းတယောက်တယောက်ရိုးစွနေမဲ့အစားရှိတဲ့အနေအထားကနေအကောင်းဆုံးဖြစ်ပြီး
ျွန်တော်တို့ဒီစီလုံးကြောင်းဖြစ်ကြောင်းကျွန်တော်ဒီ principle move ပေါ်မှာရက်တည်ကြောင်းကျွန်တော်ဒီ move ဝါဒရသွားနေကြောင်းဖြစ်ကြောင်းအဲ့ဒီ move ပေါ်မှာတပြားမှမလျှော့ဘူးဆိုတာကိုကျွန်တော်တို့ကဆက်လက်ပြီးရက်တည်ပြီးကဘာကြီးရဲ့ကိုယ်ကိုကူညီခြင်းလာအောင်ယုံကြည်လာအောင်ပို့ပြီးစီရင်ရမှာကိုယ်ကိုမကူညီလို့အပြစ်တင်နေမဲ့အစားကူညီခြင်းလာအောင်ပို့ပြီးကူညီလာကိုယ်ကိုတိုင်ကလည်း move ပေါ်မှာရက်တည်နေတယ်စံပေါ်မှာရက်တည်နေတယ်ဆိုတာကိုကျွန်တော်တို့ဒီမှန်မှန်ကန်ကန်ပြပြီးမှန်မှန်ကန်ကန်ကိုယ်ကိုတိုင်ကလည်းစိတ်သုံးရမှာကိုကိုတိုင်ကကျင့်သုံးပြရမှာမူပေါ်မှာယက်တည်တယ်မူအတွက်ဆိုတပြားမအလျှော့အလျှော့မခံဘူးအသက်ကိုပေးမယ်မူအတွက်ဆိုရင်စနစ်အတွက်ဆိုရင်အသက်ပါပေးမယ်ဆိုတဲ့စိတ်တမျိုးကိုပြနိုင်ရမှာတချို့တွေပြောပါတယ်ဘာသာတရားနဲ့ပတ်သက်ပြီးပြောလိုက်ငါ့ကိုလာပြီးအတင်းကျပ်ဘာသာပြောခတ်လိုက်ရင်ငါအသက်ပဲခံလိုက်မယ်အဲ့လိုမျိုးလေဒီစနစ်ပေါ်မှာလေအဲ့လိုမျိုးစိတ်သက်တည်နေကျွန်တော်တို့ဒီအသက်ပဲအသေးခံမယ်ငါတော့ဒီစနစ်ပေါ်မှာယုံကြည်တယ်ဒီစနစ်အတွက်ဆိုတပြားမှမလျှော့ဘူးဒီစနစ်ကိုဆန့်ကျင်နေတဲ့ဘသူနဲ့မှမပေါင်းဘူးဒီစနစ်ကိုဆန့်ကျင်နေတဲ့ဒီစနစ်ကိုဖျက်ဆီးနေတဲ့ဝါရဖျက်နေတဲ့ဒီစနစ်ကိုအားနေအောင်ကြီးနေအောင်လုပ်နေတဲ့ဘသူနဲ့မှမဆက်ဆံဘူးဆိုတဲ့ခိုင်မာပြတ်သားတဲ့စိတ်တဲ့အဲ့ဒီစနစ်ကိုလက်လျှော့မလားလို့လာပြီးမေးခိုင်းရင်အလျှော့မကန်ဘူးအသေးပဲခံလိုက်မယ်ဆိုတဲ့စိတ်တက်များကိုကျွန်တော်တို့ဆက်လက်ပြသပြီးအဲ့ဒီအပေါ်မှာမူတည်ပြီးကျွန်တော်တို့ဒီအချင်းချင်းကိုပုတ်ခတ်နေမဲ့အစားအချင်းချင်းကိုစီလုံးမှုပြိုကွဲအောင်လုပ်မဲ့အစားငွေချင်းနဲ့ပတ်သက်ပြီးဟိုလူကပတ်စံလူတယ်ဟိုလူကပူရတယ်ဟိုလူကမတည်းအဲ့လိုမဟုတ်ကဟုတ်ကနေတပတ်ကအကြိုက်တပတ်ကဝါဒပြနေတဲ့အတိုင်းစီလုံးမှုပြိုကွဲမဲ့ကိစ္စရများကိုရှောင်ရှားပြီးဒီချိန်မှာအဲ့လိုမျိုးပြောတဲ့လူအားလုံးဒီတော်လိုင်းရေးဘက်ကရန်သူပဲပြောချင်တာကစီလုံးမှုပြိုကွဲမဲ့စကားတယောက်တယောက်တန်တရားပြည့်မဲ့စကားများကိုအကြောင်းထိုးခြင်းအပြည့်တန်တရားနေတစဉ်တန်တရားကြီးကြီးမားလောင်အောင်လုပ်ခြင်းစနစ်ကိုမယုံကြည်ခြင်းကိုမယုံကြည်ခြင်းကိုကိုတိုင်ကိုစိတ်ကိုမယုံကြည်ခြင်းဒါမျိုးအလုံးကိုရှောင်ရှားပြီးကျွန်တော်စူးစစ်စာနဲ့သွားမယ်ဆိုရင်ဒီနေ့ကမ္ဘာအခင်းချင်းနဲ့ရှင်ပြိုင်ပြီးကျွန်တော်တို့သွားကြမယ်ဆိုရင်ဒီနေ့ယူကရိန်းနိုင်ငံပြည်သူများ Freedom is not free no pain no gain သူတို့ဒီသူတို့ freedom ကိုသူတို့ဒီအမြောက်အများတန်ရတန်ဖို့ပေးဆက်နေရပြီသူတို့ဒီသူတို့ freedom ကိုတိုက်ပြန်နေထွက်ပြေးပြီးနိုင်ငံတကာကိုပဲထိုင်အားကိုးနေပြီးလုံးလုံးမရဘူးဆိုတာလက်တွေ့ယူကရိန်းပြည်သူများကပြသွားတာသူတို့ freedom အတွက်သူတို့ကိုယ်တိုင်ဝင်ရောက်ပါဝင်ပြီးနိုင်ငံတကာရဲ့အကူအညီကိုတောင်းဆိုတာမရလဲတိုက်မှာပဲလို့ပြောပြီးသားမင်းတွေကဘယ်နိုင်ငံမှမကူညီဘူးပြောလိုက်ချင်မှာမိုလိုတော့တွေအောင်လုပ်ပြီးတော့မင်းတွေကတင့်ကားတွေအရှိမအလွန်ပါလာလေဒီတင့်ကားရှိမှာယူကရိန်းနိုင်ငံသားတယောက်ကစပိန်ကိုအရင်ပြစ်ချလိုက်တယ်ပြီးတော့တင့်ကားအရှိကိုပြေးဝင်ပြီးတင့်ကားကိုလက်နဲ့တတွန်းလာအဲ့လောက်ရဲရင်တဲ့ယူကရိန်းနိုင်ငံသားတွေသရားတွေကိုအတင်းကျပ်ဝင်ဘုံခွဲတယ်အမျိုးစုံနဲ့သူတို့ဒီတနိုင်ငံလုံးကိုတတ်နိုင်ဆုံးခုခံကာကွယ်ပေးနေတာကိုမီဒီယာတွေကလည်းထိတိမိမိတင်ပြလိုက်နိုင်တယ်ရိုက်ပြလိုက်တယ်အချိန်မှာကမ္ဘာခေါင်းဆောင်တွေကမနေနိုင်တော့ဘူးသဘောတူလိုက်ရတယ်။ဘာဖြစ်လဲ။သူ့ပြည်သူတွေရဲ့ဖိအားကိုသူမခံနိုင်ဘူး။ကျွန်တော်တို့ဒီလိုမျိုးစနစ်ကိုသွားကျင်တာ။ပြောကျင်တာကပြည်သူတွေကိုအမှန်တရားဘက်ကိုချပြမယ်။အမှန်တရားဘက်ကမှားတာကိုမှားတာကိုထောက်ပြမယ်။ဒါတွေကမတရားလုပ်နေတာကိုပြည်သူကိုမှန်အောင်မီဒီယာတွေကတင်ပြမယ်။မတရားတဲ့လူကိုဒေါသဖြစ်အောင်ဒါအလူတဘာဝပဲ။သူဒေါသဖြစ်မခံခြင်းသူ့ကိုပြည်သူတွေကမကြိုက်တာမဖြစ်စေခြင်း၊ငကူတွေမတရားမလုပ်နဲ့ပေါ့။ငကူတွေကပြည်သူချစ်အောင်နေပေါ့။အဲ့တော့သောသောအကြိုက်ပြုပြပါတီကမဲလို့ချင်းပြည်သူချစ်အောင်နေပေါ့ဒီကျွန်မရှင်ကြီးများဖြစ်တဲ့စစ်တပ်ကလည်းပြည်သူချစ်စေပြည်သူကိုချစ်စေခြင်းပြည်သူချစ်အောင်နေပေါ့ဟာပြည်သူကိုချစ်အောင်မနေပဲပြည်သူမချစ်မဲ့ကိစ္စတွေကိုအကုန်လုံးလုပ်နေပြီးမှပြည်သူကအချစ်ကိုလိုချင်ပြီးပြည်သူမဲကိုလာတောင်းပြီးပြည်သူမဲမရတဲ့အခါမှာငါတို့ဒီလက်နက်ရှိတယ်ဆိုပြီးတော့ပြည်သူအချစ်ကိုရတာပြီးပြည်သူချစ်အောင်နေတဲ့ပါတီကိုမဲပေးတာကိုမဲခိုးပါတယ်မဲလိပါတယ်ဆိုပြီးတော့မတရားဆွဆွဲချက်တွေအဲ့ဒီဆွဆွဲချက်ဆိုတာလေမစပူတင်ပြောသလိုပဲကိုယ်ပါစကားထွက်ရင်ပြီးရောသူများယုံတာမယုံတာဆိုတာကိုထည့်မစင်းစားသလိုပဲသူတို့ဆွဆွဲတာကိုအဲ့နိုင်ငံမှာရှိတာပြည်သူအောင်ယုံအောင်မပြောနိုင်မင်းပါစကားထွက်ခြင်းဟာထွက်ပြီးတော့အဲ့ဒါဒီနဲ့လက်နဲ့အာကိုပြီးအတင်းကျပ်ယုံခိုင်းနေခြင်းအတင်းကျပ်ဆွဆွဲနေခြင်းများသည်နောက်ဆုံးပြည်သူနဲ့ပို့ပြီးဝေးကွာတဲ့ဝေးကွာပြီးပြည်သူရဲ့အချစ်ကိုမရတော့ဘဲပြည်သူရဲ့အချစ်ရဲ့စန့်ကျင်ဘက်တွေကိုပဲသူတို့ပို့ပို့ပြီးရသွားပြီးဘယ်ချိန်ဘိန်ခံမှာပဲဖြစ်ဖြစ်မြန်မာနိုင်ငံမှာဒီကြုံပိုင်ရှင်းကြီးများသည်ဘတော့မှနိုင်ငံရေးလောကမှာဝင်ပါလို့မရတော့ဘူးဆိုတာသူတို့ရဲ့လောက်ရဲ့ကြောင့်ဖြစ်သွားတာအဲ့တော့ပြည်သူချစ်အောင်နေတဲ့ပြည်သူပါတီတွေပြည်သူခေါင်းဆောင်တွေပြည်သူနိုင်ငံရေးသမားတွေကတော့ဘယ်ချိန်ဘယ်ခါလာပဲကြည်ကြည်ပြည်သူရဲ့မဲကိုရမှာပဲကြိုက်တဲ့ရွေးကောက်ပွဲကိုလားကြိုက်တဲ့ခေါင်းဆောင်ကိုမေးရမှာပဲဒါကြောင့်
ယနေ့မြန်မာနိုင်ငံကိုကိုစားပြုနေတဲ့ဒီဒီတိုင်းသားဆိုတဲ့ခေါင်းဆောင်အဖွဲ့အစည်းတွေရဲ့ခေါင်းဆောင်များနိုင်ငံရေးသမားဆိုတဲ့အဖွဲ့အစည်းရဲ့ခေါင်းဆောင်များလူမှုအဖွဲ့အစည်းခေါင်းဆောင်များဒီပြည်သူကချစ်အောင်နေပါမိမိသဘောဆန္ဒနဲ့ပြည်သူအချစ်အောင်မနေပဲပြည်သူမကြိုက်တဲ့စကားများကိုထက်ခါထက်ခါပြောနေခြင်းပြည်သူမကြိုက်တဲ့သူများကိုပကုံးဖက်နေခြင်းပူလူပလဲလုပ်နေခြင်းပြည်သူမကြိုက်တဲ့သူများနဲ့သွားပြီးတော့ပူပေါင်းနေခြင်းစကားပြောနေခြင်းရောနှောနေခြင်းများကိုပြည်သူရဲ့ရင်ကိုတနှုတ်နှုတ်ဓာတ်နဲ့မွန်းတယ်လို့ပြည်သူကခံစားနေရတာဖြစ်တဲ့အတွက်ပြည်သူနဲ့ဝေးကွာသွားဖို့ပဲရှိမယ်အသင်တို့ရက်တီနေရဖြစ်တဲ့အတွက်အသင်တို့ကိုဖေဗာပေးပြီးအင်တာဗျူးလုပ်နေတဲ့သတင်းဌာနတွေရှိနေတဲ့အတွက်သူတို့ဒီခေါင်းဆောင်နေရာနဲ့အင်တာဗျူးလုပ်နေရပြီမယ်အဲ့ဒီပြည်သူရဲ့အခြေကနေတင်းတို့ဒီတဖြည်းဖြည်းဝေးကွာသွားမှာဖြစ်တယ်ပြောချင်တာကဘယ်သူပြပြမိမိမှုပဲအဲ့တော့ပြည်နေတဲ့ပြည်သူဘာလို့ခြင်းနေလဲယနေ့ပြည်သူရဲ့လာရပါလေအဲ့ဒါကမိန်မင်းပြည်သူလာရကိုနားမလည်ဘဲနဲ့နိုင်ငံရေးသမားဆိုပြီးတော့ကြွေးကြော်နေပြီးရင်လေအတင်းတို့ဒီပြည်သူနဲ့ဝေးကွာသွားပြီးအတင်းတို့ကိုဖေဗာပေးထားတဲ့သတင်းဌာနတွေနဲ့ပဲအင်တာဗျူးလုပ်ပြီးတင်းတို့ဒီကိုယ့်ကိုယ်နာမည်ကြီးနေတဲ့လူရဝင်းနေလို့ထင်နေမှာဒါမဲ့ပြည်သူရဲ့ရင်ထဲမှာအသိတို့ဒီမရှိတော့ဘူးအဲ့တော့ပြည်သူရဲ့စကားကိုပြည်သူရဲ့လာရကိုပြည်သူရဲ့ဆန္ဒကိုလိုက်နာရမှာကျွန်တော်ဒီမိုစီစနစ်ရဲ့အဓိကဆန်မယ်အဲ့တော့အဲ့ဒီဆန်တွေကိုမရှိဘဲနဲ့ဒီမိုစီနိုင်ငံတည်ထောင်လို့မရဘူးဒီမိုစီပါတီဆိုတာမဖြစ်နိုင်ဘူးဒီမိုစီနိုင်ငံရေးတပတ်တော်သားဖြစ်နိုင်ဘူးဒီမိုစီရဲ့ဘက်တော်သားတွေအမှန်တရားဘက်တော်သားဘယ်တော့မှမဖြစ်နိုင်ဘူးအဲ့တော့ပြည်အဲ့ဒီစံဖြစ်တဲ့ပြည်သူရဲ့စကားများကိုနားထောင်တဲ့အနောက်နိုင်ငံအစိုးရများကချက်ချင်းသူတို့အရေးယူမှုတွေလုပ်ပေးရတာတနေ့ကိုတစ်ခုဆက်ရှင်လုပ်နေတာအရင်လိုလည်းမကြဘူးနောက်ဆုံးပြည်သူတွေကဒီစစ်ကိုလုပ်ပေးပါတော့ယူကရိန်းသမ္မတကြီးတောင်းဆိုနေပြီးပြည်သူတွေဒီယူကရိန်းသမ္မတကိုကူညီခြင်းနေပြီးအဲ့တော့သူတောင်းဆိုတာကိုမင်းတို့ဘာလို့မပေးတယ်လဲနောက်ဆုံးပြည်သူရဲ့ဖိအားဖြစ်လဲခြင်းမှာယူကရိန်းသမ္မတတောင်းဆိုမှုဒီအောင်မြင်သွားတာအဲ့ဒါပါကြောက်လေပြည်သူအားပဲအဲ့ဒါကြောင့်ယူကရိန်းသမ္မတကိုပြည်သူဒီအနောက်နိုင်ငံပြည်သူတွေကအကုန်ချစ်သွားတာအကုန်လေးစားသွားတာပြောချင်တာကဒီမိုစီစနစ်မှာနိုင်ငံရေးသမားဖြစ်ခြင်းနဲ့ပြည်သူခေါင်းဆောင်ဖြစ်ခြင်းနဲ့ပြည်သူအချစ်တော်ဖြစ်ခြင်းနဲ့ဆိုရင်ပြည်သူချစ်အောင်နေပါအဲ့တော့အများဆုံးပြည်သူဒီချစ်အောင်နေမှသာလင်ကျွန်တော်တို့နိုင်ငံဒီစံပေါ်မှာရက်တည်ပါမူပေါ်မှာရက်တည်ပါထိုနည်းလေးကောင်းမယ်ကျွန်တော်တို့တော်လိုင်းရေးဘက်တော်သားများအားလုံးလည်းစံပေါ်မှာရက်တည်ပါမူပေါ်မှာရက်တည်ပါBDF ပဲဖြစ်ဖြစ် ADF ပဲဖြစ်ဖြစ်ပကပပဲဖြစ်ဖြစ်ဘီသူပဲဖြစ်ဖြစ်ကျွန်တော်တို့ဒီစံတစ်ခုပေါ်မှာယက်တည်ရမယ်စံပေါ်မှာမယက်တည်ရင်တော့စံပေါ်မှာမယက်တည်လို့လာပြီးအကူအညီမပေးရင်တော့လာမကူညီရပေးလာမကူညီပေးလို့ထိုင်ပြီးတော့ဘလောက်ပဲဆွဆွဲဆွဆွဲနေဘယ်သူမှလာကူညီမှာမဟုတ်ဘူးစံပေါ်မှာယက်တည်ဖို့လိုတယ်အဲ့ဒီစံကပါလေလူသားစံမှုရှိဖို့လိုတယ်ကျင့်ဝတ်ရှိဖို့လိုတယ်ယူကရိန်းဆိုရကဒါကြောင့်ကမ္ဘာပြည်သူတွေကချစ်တာသူနိုင်ငံရဲ့မြို့တွေကိုရုရှားနိုင်ငံက2014တက်က၈နှစ်ကြာသိမ်းထားပြီမဲ့သူဒီစစ်ရင်အင်အားနဲ့ပြန်မယူဘူးငြိမ်းချမ်းရေးဆွေးနွေးပွဲနဲ့ပဲပြန်လုပ်မယ်လို့သူမစ္စဘောဒူညေကိုထိုးထားပြီးရုရှားကိုကတော့ခွဲထွက်တဲ့လူတွေကိုငြိမ်းချမ်းစွဲဝိုင်းခေါ်နေတာအဲ့ဒါကိုအဲ့ဒီဘက်ကလူတွေကပဲငြိမ်းချမ်းစွဲဝိုင်းကိုမလာပဲအတင်းကျပ်ပြန်လဲခုခံပြီးပြန်လဲစစ်ပွဲတွေဖန်တီးပြီးနောက်ဆုံးစစ်ရေးကိုပဲသူရဲ့ဆရာပူတင်ကခေါ်လာတာအဲ့တော့ယူကရိန်းဆိုရရဲ့ရည်တည်ချက်ကိုအနောက်တကယ်ခေါင်းဆောင်များကကောင်းကောင်းသိတယ်သူတို့ဒီငင်းငင်းရေးကိုစောင့်နေတာသူတို့စစ်ရည်နဲ့ဘာဖြစ်ရမှမပြီးခဲ့ဘူးအဲ့တော့ပြောချင်တာကလူသားဆန်စွာနဲ့ဒီရန်သူတွေပဲဆိုပြီးတော့သူတို့ဒီစီမင်းစည်းကမ်းဖောက်ပြီးဘာမှမလုပ်ခဲ့ဘူးဒါကြောင့်ပူတင်ကဘလောက်ဆွဆွဲအနောက်နိုင်ငံများလက်ကိုမခံတာစံပေါ်မှာရည်တည်ပါအရာရာဒီစံပေါ်မှာရည်တည်ဖို့လိုအပ်တယ်ဒါဆိုရင်ကျွန်တော်လိုချင်တဲ့ဒေါ်လာရေးကြီးအောင်ဝဲကြီးလီဒရနီလာပြီလို့ပြောကြလို့ရင်အရေးတော်ပုံနိုင်ရပါမည်အားလုံးမင်္ဂလာပါ နေ့လည်ကြမှာပဲကျွန်တော် question အစားလုပ်ပြောမယ်တနေ့တင်ကိုနေပါအားလုံးမင်္ဂလာပါ about a system of worldwide interbank financial telecommunication မှာအဲ့ဒါက message system လို့ပြောပါတယ်ဟုတ်ပါတယ်အတူရောင်နေပါကျွန်တော်သိပါတယ်သူတို့ကကျွန်တော်ပြောပြသူတို့အတူရောင်နေပါအတူရောင်သမားတွေအဲ့ဒါကိုဖြည့်ရှင်းစရာကိုမလိုဘူးမင်္ဂလာပါနော်အရေးတော်ပါအောင်ပြီနေ့လေကြမှာကျွန်တော် question အစားလေးလုပ်ပြီးမှာဒီနေ့တင်ဝင်နေပါအားလုံးမင်္ဂလာပါ